သာသနာတော်နှစ်2546ခုနှစ်ကောသတက္ကရာ1364ခုနှစ်ဥတ္တဝတ္တန္တမိုးဥတ္တမိုးတွင်ကာလသတင်းကျွတ်လာပြီကျော်3ရက်နေ့2002ခုနှစ်အောက်တိုဘာလ10ရက်ပိုင်း24ရက်နေ့နံနက်တွင်ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အဝင်ချောင်းကြီးရွာဓမ္မဒုဒဇေတဝန်တော်ရာသေကနာရမကျောင်းတိုက်ကြီးအတွင်း၌ဆင်ရင်ကျမပြုလုပ်အပ်သောဘုရားရှင်ကိုယ်တော်မြတ်ကြီးအလိုကြကျေးဇူးတော်ရှင်တောင်စွန်းဓမ္မဒုဒဆရာတော်ဘုရားကြီးအဆုံးအမကိုခံယူ၍ကျင့်ပပြုလုပ်အပ်သောတရင်ကျွတ်9ရက်တရားစခန်းပွဲ၌ဟောကြားအပ်သောနိကေ9ရက်တို့တွင်အင်္ဂုတ္တရနိကေစတုကနိဗ္ဗာန်အိန္ဒြိယဝတ်၌လာသောပရိဟာနိတုတ်တံကိုတန်စာဆင်၍ဟောကြားအပ်တော်မသိမချင်းအလုတ်ပေးတရားတော်တဲ့ဗာတရားတော်တဲ့သိလားမသိမချင်းစရာဗာတော့မသိမချင်းစရာဒီတရားတော်ကဘုရားရှင်ကိုတော်မြတ်ကြီးဟောကြားခဲ့လို့သိအရှင်သာရိပုတ္တမထေရမြတ်ကြီးကတန်ခါတော်အရှင်မြတ်တွေကိုဟောတဲ့တရားဒါကြောင့်မို့ရှေးဥစွာဘုရားရှင်ကိုတော်မြတ်ကြီးအာဟောသူနာသူကအလုံးသောပရိသတ်တွေကနမောတတ္တ၃ချိန်လက်အုပ်ချီမှုရှိခိုးကြတော့ကြပါဦးနမောတတ္တဘဂဝါကျော်ဟရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါကျော်ဟရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါရရှင်ကိုယ်တော်မြတ်ကြီးကိုလက်အုပ်ချီမှုရှိခိုးပြီးတော့မသိမချင်းဆိုတဲ့အလုတ်ပေးတရားတော်ကိုဟောကြားနာကြရအောင်အလုတ်ပေးတရားဆိုပြန်တော့လည်းပဲတကယ်တရားအလုတ်အထုတဲ့နေရာမှာတန်ဖိုးရှိရှိအသုံးချတတ်ဖို့ပါဘုရားတို့ဒီမှာကတော့တသုတ်တပုတ်တကားတာတဲ့နဲ့တနည်းတဲ့ကိုယူပြီးတော့ယောဂီပရိသတ်တွေကိုဟောပေးလို့မရှိပါဘူးဘာဖြစ်လို့လဲဆိုတော့ယောဂီပရိသတ်တွေဟာတဦးနဲ့တဦးမတူဘူးတယောက်နဲ့တယောက်မတူဘူး။နာသီဝနှုတ်ခမ်းများပဲအထုတ်အထုတ်ဝမ်းပိုက်ပဲအထုတ်အထုတ်ယင်ဘက်ပဲအထုတ်အထုတ်တကူလုံးပဲအထုတ်အထုတ်ဘဲကမထန်းတွေပဲအထုတ်အထုတ်တယောက်နဲ့တယောက်ကမတူဘူး။တကယ်တတိအားကောင်းလာပြီဆိုလို့ရှိရင်လည်းပဲအဲတတိအားကောင်းတာနဲ့အမြအဲ့ဒီတတိရဲ့တွေ့နိုင်မြင်နိုင်တဲ့အာယုံတွေကလည်းကွာကွာသွားတယ်။ခဏတရားတုတ်တန်ကိုမဟောသေးမီမနေ့ကတုတ်တန်လေးနည်းနည်းပြန်ပြောမှာပေါ့။သတ္တရောမိဘိက္ခဝေကာလာတမ္မာဘာဝိယမာနာတမ္မာအနုပရိဝတ္တိယမာနာအနုပုပ္ပေနအာတဝနာခယာနံအာတဝနာခယံပပင်တိတဲ့အချိန်၄မျိုးရှိတယ်အဲ့ဒီအချိန်၄မျိုးကိုတိုးပွားစီမယ်ဆိုရင်ကျင့်ဖန်များစွာပြုမယ်ဆိုရင်အဲ့ဒီအချိန်၄မျိုးကိုတစ်ခုပြီးတစ်ခုလှည့်လည်ပြီးတော့ကျင့်နေမယ်ဆိုရင်တဲ့တဖြည်းဖြည်းတဖြည်းဖြည်းနဲ့အာတဝတရား၄ပါးလုံးကုန်သွားမယ်တဲ့အာတော်တရားဒီပါကုံမယ်ဆိုတာကကာမောကဘဝောကဒိဋ္ထောကအဝိဇ္ဇောကလို့အလုံးကြာဘူးပြီးသားကြာတာကြာဘူးတာပါအတိဘယ်တော့မသိဘူးပေါ့လေခဏတရားနဲ့တွဲဟောပေးရမှာပေါ့ဘလို့အချိန်နေလဲဆိုရင်တန်တိနဓမ္မတဝနံပါတဲ့မြန်မာလူကအခါအလျော်စွာတရားနာရမယ်အခါအလျော်စွာတရားနာရင်းနဲ့လည်းပဲအတဝကုံသွားကြတာလေအများကြီး။ဇာလိနဓမ္မတာကိစ္ဆာအခါအလျော်စွာတရားဆွေးနွေးရမယ်။တရားစကားပြောကိုပြောရမယ်မပြောလို့မရအောင်။တရားစကားမပြောပါနဲ့စကားမပြောပါနဲ့လို့ဝစီဘိတ်လုံလိုက်တာဒီတရားစကားပါမပြောနဲ့လို့အဓိပ္ပာယ်ရောက်သွားတယ်။တရားစကားပြောရင်အတဝကုံမယ်တဲ့ဘုရားဟောထားတာ။ဝစီဘိတ်လုံတရားစကားမပြောနဲ့ဆိုတာဒီဘလို့မှတရားမရနိုင်ဘူး။အတော်ကုံရကုံရောင်းကိုတရားစကားပြောမဲ့အကျင့်ကိုဖြည့်ဆည်းပြစ်တာနဲ့တူတူပဲတရားလဲနာရမယ်တရားစကားလဲပြောရမတရားစကားတော့မပြောနဲ့ပေါ့ကံလီနသမတနံနဲ့အခါအားလျော်စွာသုံးတရမယ်တဲ့ဟောဒီဟိုမူကတော့ပြောထားတာကံလီနသမထောတဲ့သုံးတတ်တယ်ဆိုတာသမထပါပဲလို့ဆိုတဲ့တော့ပေါ့သမထလေးပဲအခါအားလျော်စွာမလုပ်ရမလဲအားထုတ်ရမယ်တဲ့ကံလေနဝိပဿနာတဲ့အခါအားလျော်စွာဝိပဿနာအသိဉာဏ်နဲ့လည်းနေရမယ်တဲ့
လေးမျိုးအဲ့ဒီလေးမျိုးတလဲစီတလဲစီဓာပိဓာဆိုတဲ့အစင်တိုင်းတော့မဟုတ်ဘူးအသိလျော်ရသိလျော်ရနေသွားရင်တရားလေးနားလိုက်တရားလေးဆွေးနွေးလိုက်တရားလေးသုံးသပ်လိုက်တရားလေးသေချာရှုကြည့်လိုက်တရားလေးသေချာကြည့်လိုက်တရားလေးသေချာရှုနေလိုက်တရားလေးသေချာသုံးသပ်လိုက်တရားလေးသေချာဆွေးနွေးလိုက်တရားသေချာနားလိုက်အဲ့ဒါလုံးနဲ့ပဲအတော်ဘာဖြစ်လဲကုန်နာအတော်ဆိုတာကကာမတဝဘဝတဝဒိဋ္ဌာတဝအဝိဇ္ဇာတဝတဲ့ကာမတဝဆိုတာကကာမလိုချင်တာစံလို့ပြောရင်တော့ကာမ17ဘုံတို့ဘာလို့ပြောရတာပေါ့လေကာမဘုံမှဖြစ်တဲ့တဏှာပေါ့လေအဲ့ဒါဆိုလူနားနေခြင်းမှနားလည်မယ်ဒီလိုပြောလိုက်မယ်ကာမတဝဆိုတာလိုချင်တာကာမတဝဆိုတာသိတယ်နော်လိုချင်တာတော့ဘဝတဝဆိုတာကရူပဘဝအရူပဘဝရူပဘုံအရူပဘုံမှာဖြစ်တဲ့တဏှာဖြစ်ခြင်းနဲ့တဏှာဆိုတော့ရူပဘဝအရူပဘဝတွေဖယ်လိုက်ဖြစ်ခြင်းတာကာမတဝကလိုချင်တာဘဝတဝကဖြစ်ခြင်းတာသဘောပေါက်တယ်နော်ဒါဟုတ်ဘူးသဘောပေါက်ဖို့ဆိုတာကဒီလိုရှိပါသေးတယ်ကိုဖြစ်ဘူးမှပိုသဘောပေါက်တယ်ကိုမဖြစ်ဘူးရင်ဒီလူတွေလိုချင်စိတ်ဖြစ်ဘူးလားကိုဟာလိုချင်တာလားသူများဟာလိုချင်တာလားသူများလိုချင်တာကိုဟာကိုဟာတို့ဟာတော့လိုချင်ဘူးရင်ဒါသိတာတယ်နော်လိုချင်စိတ်ဖြစ်ဘူးလားလိုချင်တဲ့တက်ဖြစ်ဘူးလားဒါမြင်အတဝဖြစ်ဘူးလားအဲ့ဒါအတဝပဲလိုချင်နေတာကဘာလဲအတဝကာမတဝတယ်ဘဝတဝကဖြစ်ချင်လိုချင်မှုတယ်နော်ဖြစ်ချင်မှုတယ်နော်ဘာတွေဖြစ်ခြင်းလဲ။ဟမ်ဘာတွေဖြစ်ခြင်းလဲ။တထေးလာ။တစ္ဆန်တရားချမ်းသာခြင်းလား။ချမ်းသာခြင်းလား။အေးပေးမယ်ပေးမယ်။တကြက်ကိုတမျက်ရည်တစ်စက်ထွက်မယ်ဆိုရင်ဘယ်လောက်ယူမလဲ။တကြက်ပေးမယ်မျက်ရည်တစ်စက်။တစ်ဆယ်ပေးမယ်မျက်ရည်တစ်စက်ကွယ်။ဆယ်သိန်းလောက်တော့ဘလား။ဒီလိုပါဗျာ။ကာမတဝဆိုတာကလိုချင်တာဘဝတဝဆိုတာကဖြစ်ချင်တာဒိဋ္ဌတဝဆိုတာထင်ရင်လို့ထင်တာဒိဋ္ဌတဝဆိုတာမဟုတ်အဲ့ဒါတော့နည်းနည်းမေးကြည့်အောင်မှဟောလို့ရမှာခွားဖို့ကထင်ရင်လို့ထင်ဘူးလားစိုးတော့ကပဲလေတယောက်မောင်းထုတ်လိုက်ပြီးဘာညာဆိုဟဲ့ဘယ်သူတဲ့လေအမလီအဲ့ဒါဘယ်သူပေါ့ဆိုကိုထင်ရင်လို့ထင်နေတာလေဘယ်သူနဲ့တူတယ်ဘဝနဲ့တူတယ်ဘယ်သူနဲ့ပဲတူတယ်ဘဝနဲ့တူတယ်ဆိုတော့စိုးတော့ကတရားထိုင်ရင်းကိုပဲလေအဲပြုံးမနေနဲ့တရားအထုတ်ပြီးတော့ပြုံးတုံးပြုံးတုံးရည်ပြဲရည်ပြဲလုပ်နေအဲ့ဒါအယူထနေတာဆိုတော့နောက်လက်မကြည့်ဘူးလားကြည့်လားလူကတော့မကြည့်ဘူးဗာနဲ့ကြည့်တယ်စိတ်နဲ့ကြည့်တော့ဟိုကောင်မနဲ့တူတယ်ပေါ့အဲ့ဒါထင်းနေကိုထင်းချင်းလို့ထင်တာအဲ့ဒါအာတဝပဲထင်ဘူးလားကိုကကိုထင်းချင်းလို့အဲ့ရလူကကိုင်ယုံကဆင်းနေပြီယုံကျိန်နောက်ကျပြီပြန်မလာဘူးလေအိမ်ကနေဘလို့နေအေးအေးဆေးဆေးသာထင်းချင်းလို့ထင်းတာလားဒါတော့ဘာတွေများထင်ကြတာတော့အဲ့လိုကြတော့ပြောသမအောင်ကဟမ်ခပြောသမဘာတွေများထင်တော့အဲ့လိုကြတော့အဲ့ဒါကြောင့်ငါပြောတာပေါ့ငါဟိုနေ့ကလေးကတရင်ကကြားပြီးသားအမလေးငါတော်ယုံဆိုမယုံဘူးမယုံနဲ့ယုံတော့ခဏထာသူထင်းချင်းလို့ထင်းနေပြီကိုအမေသူထင်ခံရဘူးတဲ့တူတာအကြီးတာကာမတဝဘဝတဝဒိဋ္ဌံတဝအဝိဇ္ဇာတဝကာမတဝကလိုချင်တာဘဝတဝကဒိဋ္ဌတဝကဖြစ်ဘူးတယ်နော်အဲ့ဒါတွေဖြစ်ဘူးတယ်နော်နည်းနည်းလားများများလားအဲ့ဆိုလေပြန်ရင်ပြန်တော့ဟောရမှာမဟုတ်အဲ့လောက်များရင်နော်အဲ့လောက်များရင်တော့ဟောရမှာမဟုတ်ဘူးအဝိဇ္ဇာတဝအဝိဇ္ဇာတဝဆိုတာဘာမှမသိတာဘာမှမသိလို့ကိုထင်ချင်းလို့ထင်တာဘာမှမသိလို့ကိုလူချင်းနေတာဘာမှမသိလို့ကိုဖြစ်ချင်းနေတာဘာမှမသိတာဒီပါလေအဝိဇ္ဇာဘာမှမသိတာဆိုတာဖရာတရားတန်ခါနဲ့ပတ်သက်ပြီးတော့မသိတာအခုရေတွင်းတူတဲ့တခါကြီးတွေရောက်နေတယ်ရေတွင်းနာကြည့်ပြီးတာပေါ့လေသူတို့ကျေစုပြုပြီးဒီတရားကဟောပြသွားတာမသိမချင်းဆိုတာဒါရည်တဲ့ဘယ်လောက်ရှိပြလဲဆို53နှစ်ဟိုတယောက်က68နှစ်နဲ့အဲ့လို့ဆိုမပြန်နေတော့လို့ဒီအွယ်ကြီးရောက်နေပြီလို့ဘုရားပြရတဲ့တပည့်တော်တို့ဗာညာပေါ့လေသူတို့ပြောတာပေါ့တခုံးမဲ့မေးလိုက်တာလေသူတို့ခိုင်းလို့လှုပ်ကျွေးနေရတာလားကိုကူကလှုပ်ကျွေးခြင်းလို့လှုပ်ကျွေးနေရတာလားလို့မေးလိုက်တယ်ကဲဒီလူတွေရောကိုင်းလှုပ်မကျွေးရဘူးလားလှုပ်ကျွေးရလားသူတို့ခိုင်းလို့လှုပ်ကျွေးနေတာလားကိုကူကလှုပ်ကျွေးခြင်းလို့လှုပ်ကျွေးတာလားပြန်ညာဟောဖြစ်တော့မဟုတ်ပြန်ညာတော့အဲ့လိုအမတေကိုကလည်းအဲ့လိုပြောတာကိုကူကလှုပ်ကျွေးခြင်းလို့တယ်ကိုင်းပြင်းမပြန်ဖြစ်တယ်သူတို့ကလည်းနည်းနည်းခိုင်းနေတယ်ဟုတ်လား
ဒါနဲ့မေးကြည့်လိုက်ပါလေအဲ့ဒီကိုလှုပ်ကြွေးနေတာကဘယ်တော့ရက်မှလဲသူတို့ခိုင်းတာလည်းဘယ်တော့ရက်မှလဲဆိုတော့ဘလို့ဖြေတော့မသိမချင်းနေအဲ့ဒါကြောင့်ဒီတရားဟောတာဟုတ်လားဒီလူတွေရောဟမ်သိမဝသေးဘူးလားသူချာစမ်းကြည့်တော့နားစရာကောင်းတာနော်သူတို့ခိုင်းလို့လှုပ်ကြွေးနေရတာလားကိုကူကလှုပ်ကြွေးနေတာလားဘာဖြစ်လို့ပြောသမုန်ကဲကာမတဝရဲ့ဘဝတဝရဲ့ဒိဋ္ဌတဝရဲ့အဝိဇ္ဇာတဝရဲ့အမလီအဲ့ဒီအဝိဇ္ဇာဆိုတာအဲ့ဒါတကယ်မေးတဲ့လူနဲ့ရှိတော့တွေ့တော့လေဖြေရမှာတော်တော်ခက်သွားတာဟုတ်လားသူတို့ခိုင်းလို့လှုပ်ကြွေးတာလားကိုကူကလှုပ်ကြွေးခြင်းလို့လားဒါကအမျိုးသားတွေကိုပြောတော့အမျိုးသမီးတွေကညင်တယ်တချို့အမျိုးသမီးတွေကတချို့တက္ကမတွေကသူတို့လှုပ်ကြွေးနေတာရှိတယ်ဟုတ်တယ်မို့လားသူတို့ခိုင်းလို့လားခွက်ကိုရှာကြွေးခြင်းလို့လားရှာရှာဘလောက်ထိရှာရမှာလဲဘလောက်ထိလှုပ်ကြွေးရမှာလဲဆိုပါတယ်ရမင်းနီးပြီးတရားရမင်းအမလီအဲ့လိုလူတွေများရရင်တော့ကိုယ်ကာမတဝဘဝတဝဒိဋ္ဌတဝအဝိဇ္ဇာတဝအတဝတရား၄ပါးကုန်ဖို့ဘလို့ကျင့်ရမယ်တရားနာရမယ်တရားဆွေးနွေးရမယ်သမထအလုပ်အားထုတ်ရမယ်ဝိပဿနာအလုပ်အားထုတ်ရမယ်အမြဲတမ်းလားဆိုတော့အခါအားလျော်စွာသင့်တော်တယ်လို့လေးမလုပ်ပြရမလဲလုပ်ပြရမယ်ဒီမနေ့ကတတိအကြောင်းပြောခဲ့တယ်ပထမနေ့ကဒီတရားအကြောင်းပြောခဲ့တယ်တတိနဲ့ပြောရင်တရားနာတာလည်းဘာဖြစ်ဖို့တတိဖြစ်ဖို့တဲ့တရားဆွေးနွေးတာလည်းတတိဖြစ်ဖို့သမထအားထုတ်တာလည်းဝိပဿနာအလုပ်လုပ်တာလည်းတတိဖြစ်ဖို့ဆိုတာတဲ့ဒီလိုလေးပြင်ပြောလိုက်မယ်တတိရှိမှကိုပဲတရားနာဖြစ်တယ်တတိရှိမှကိုပဲတရားဆွေးနွေးဖြစ်တယ်တတိရှိမှကိုပဲသမထအားထုတ်ဖြစ်တယ်တတိရှိမှကိုဝိပဿနာအားထုတ်ဖြစ်တယ်တတိဘာလို့ဖို့ရှိရတာလဲဆိုရင်ဘာဖြစ်ဖို့ဉာဏ်ဖြစ်ဖို့ဉာဏ်ဘာလို့ဖြစ်ရတာလဲဆိုရင်တတိကောင်းဖို့တတိကောင်းဉာဏ်ကောင်းရင်ကုန်ပြီပေါ့အတော်တရားအခုခဏပြောမယ့်ဟောမယ့်သုတ်တန်ကဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တပည့်အက္ခတဝကပထမအက္ခတဝကဖြစ်တဲ့အရှင်သာရိပုတ္တမထေရမြတ်ကသရဉ်သုံးပေါ်ညီတော်နောင်တော်တွေအချင်းချင်းသရဉ်သုံးနေတဲ့အချိန်မှာမေးတာငါရှင်တို့မမဖျားလို့ဒီလိုအရှင်မြတ်ကခေါ်လိုက်တယ်ဆိုကြတဲ့ကတရားဟောဖို့ဆိုတာသိပြီမမအရှင်ဖျားလို့ရိုးရိုးသေးသေးပြန်ထူတော့မှအရှင်မြတ်ကပြောတာမရှင်တို့တဲ့၄မျိုးရှိတယ်တဲ့ဘာ၄မျိုးလဲဆိုလို့ရှိရင်သန္တာရောမန်ဘိက္ခဝေတဲ့ဘိက္ခုဝါဘိက္ခုနီဝါယဟန်တော်၎င်းယဟန်အမျိုးသမီးတော်၎င်းတရားအလုပ်အထောက်ကြတဲ့အမျိုးသားအမျိုးသမီးတော်၎င်းနဲ့အတ္တနိမိမိ၌စတ္တရောဓမ္မေလေးပါးသောတရားတို့ကိုတမနုပတိတုံနဲ့တမနုပတ္တမိတမနုပတ္တမတမနုပတိတဗံနဲ့လေးမျိုးသောတရားတို့ကိုအမြဲပြန်ပြီးတော့မလုပ်ဘဲဆင်ခြင်ရမယ်လေတရားဘယ်နှမျိုးတရားဘယ်နှမျိုးလို့ဆိုရင်လေးမျိုးဆင်ခြင်ရမယ်အဲ့ဒီလေးမျိုးကိုမပြောခင်နှမျိုးနဲ့ဖြတ်ပြောရင်ငါတိုးတက်နေသလားငါဆုပ်ယုပ်နေသလားလို့ဆင်ခြင်ရမယ်လေကိုကိုကိုတိုးတက်နေသလားကိုကိုကိုဆုပ်ယုပ်နေသလားဘာလို့ရမလဲဆင်ခြင်ရမယ်တဲ့နည်းနည်းတော့တိုးတက်သွားတယ်ကွယောဂီတွေထဲမှာလှမ်းကြည့်တာစောစောကတရားတိုက်တွန်းတော့ကပြောတယ်အင်းကြီးအညိုလုံကြီးအညုံဝုတ်ပြီးတော့သူများထက်ထူးရင်ယူပြီလို့ပြောလိုက်တော့လေအခုနှစ်ယောက်ချွတ်သွားလားမသိဘူးတရားအထုတ်တယ်ဆိုတာဒီသူများထက်ထူးဖို့လားမထူးဖို့လားလူထူးရမှာလားအတိထူးရမှာလားအခုကဘာထူးခြင်းရလားလူတော်မှလူမထူးဘဲနဲ့ဘာထူးနော်အဝတ်အစားထူးနေကြတာမင်းတို့တရားစခန်းဆိုညိုညိုလေးတွေပတ်လာပြီလေမေးကြည့်တယ်ဟဲ့အဲ့ဒီညိုညိုကနင်တို့ဘာလို့တရားစခန်းတာမြေဆိုလို့ဝဲလာတာလားဟုတ်တယ်ဗျာတဲ့ဘာလို့ဝဲလာတယ်လို့မဟုတ်လေရပါတယ်တို့စေမဟုတ်ဘူးတဲ့အပေခံနေတဲ့တော်တော်ညစ်ပတ်တဲ့လူတွေဝတ်တာပဲဒါဆိုရင်ဟုတ်လားမမလေးမလုံးနဲ့တကယ်တမ်းကတရားအထုတ်တယ်ဆိုတာဘာလို့လူထူးရမှာလားစိတ်ထူးရမှာလားအခုဘာထူးချင်နေကြလူထူးကျင်တာလူကြတော့လေအဝတ်အစားထူးကျင်နေတာအခုကြည့်အရှင်မြတ်ကြီးပြောဖို့ကြည့်ငါရှင်တို့တဲ့တရားလေးမျိုးတို့ကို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 အမြဲတမ်းပြန်ကြည့်နေရမယ်တဲ့တရားလေးမျိုးမပြောခင်မှာနှစ်မျိုးကိုကိုကိုသတိထားပါတဲ့ငါဆုပ်ယုပ်နေလားငါတိုးတက်နေလားတဲ့ဒါတဲ့နေထမေထအဲ့ဒီနေရာမှာနေထဆုံးဖြတ်လိုက်စမ်းပါတဲ့ကုသလေဟိဓမ္မေဟိကုသိုလ်တရားတွေကနေပြီးတော့ပရိဟာနိငါဆုပ်ယုပ်နေသလားဆိုတာကိုကိုယ်ကိုဆုံးဖြတ်သိလိုက်စမ်းပါတဲ့အပရိဟာနိတရားတွေကနေကုသတရားတွေကနေပြီးတော့အပရိဟာနိငါဆုပ်ယုပ်နေသလားငါမဆုပ်ယုပ်ဘူးလားဆိုတာကိုသိလိုက်စမ်းပါတဲ့
ဟိုတနေ့ကလေးကပြောခဲ့တယ်နော်ဦးဇင်းတို့တရားဟောပြီးတယ်တရားအထုတ်ကိုနီးပြီးတယ်ဆိုတာရန်တမ်းပန်တမ်းပါဇက်ထဲတွေ့ရလျှောက်ပြောတာမဟုတ်ဘူးကိုကိုကိုပြန်ကြည့်ကိုကိုကိုပြန်ကြည့်ပြောခဲ့တယ်မဟုတ်လားငါဘာလုံနေတယ်လဲဆိုတာငါဘာလုံနေတယ်လဲဆိုတာကိုကိုပြန်ကြည့်ဦးဇင်းတို့မေတော်ကြီးနဲ့ခမီးတော်ကြီးဟိုတောင်စွမ်းမှတရားအထုတ်ဇကိုင်းပြန်ရောက်တော့သူတို့အင်္ဂဘောဒအောက်ထပ်ရှိတော့အောက်ထပ်မှာရေချနေတော့အောက်ထပ်မှာပဲထမင်းစားညထမင်းစားပြီးတော့စကားပြောကြသူတို့တရားစကားဝင်ခဲ့တာကိုတရားအထုတ်ခဲ့တာကိုအထုတ်ခဲ့တော့မေးကြတယ်တယောက်နဲ့တယောက်ဤအဲ့ဒီတော့ထိုင်ရကြီးဘာလုပ်နေကြတာတုံးနေအဲ့တော့တယောက်ကပြန်ပြတယ်တီဝူးလေးတဲ့သူများထိုင်လို့ထိုင်နေတာပဲတဲ့ဒီယောဂီတွေရောထိုင်ရကြီးဘာလုပ်နေကြတာအင်းတို့တို့ဒီလောက်ပုတ်ပြီးပောက်ရှာအသေးစိတ်ခေါ်ရတာနဲ့မှအာမထုတ်တတ်ဘူးဆိုရင်တော့တော်တော်ကိုတို့ဖြင်းလို့ပဲခုထိုင်ရကြီးဘာလုပ်နေကြတာကနေ့တရားနဲ့ပြောလို့ရှိရင်တော့ကိုကိုကိုပြန်ကြည့်စမ်းပါတဲ့ငါတိုးတက်နေသလားငါဆုပ်ယုပ်နေသလားဘာတိုးတက်တာလဲကုသတရားတွေတိုးတက်နေသလားကုသတရားတွေဆုပ်ယုပ်နေသလားကုသလေဟိဓမ္မေဟိပရိဟာယာမိကုသလေဟိဓမ္မေဟိအပရိဟာယာမိငါကုသတရားတွေကနေယုတ်လျော့နေသလားဆုပ်ယုပ်နေသလားငါကုသတရားတွေကနေမယုတ်လျော့ဘူးတိုးတက်နေသလားလို့ကိုကိုပြန်ကြည့်တယ်ခုတည်းကတရားအထုတ်တာကိုကိုပြန်ကြည့်ကိုဘာလုံးနေတာလဲကိုဘာလုံးနေတာလဲဆိုတော့ကိုစိတ်ကလေးကိုမသိဘူးလားသိလားကိုထိုင်းနေတာလဲကိုမသိဘူးလားသိလားအဲ့လိုသိလိုက်ရင်ဘာလေးဖြစ်လာတတိလေးဖြစ်လာတယ်အဲ့လိုသိလိုက်တာနဲ့တတိလေးဖြစ်လာတယ်အဲ့ဒီတတိလေးဖြစ်လာတယ်ဆိုရင်ကုသိုလ်ဖြစ်ပြီပဲရေကေစီကုသလဓမ္မတပ္ပေတိအပမဒမူလကတတိလို့ကောက်လိုက်ကြဆိုအပမဒကိုတတိလေးရှိရင်ကုသိုလ်ဖြစ်ပါတယ်တတိမရှိရင်ကုသိုလ်မဖြစ်ဘူးတဲ့တကယ်လို့ကိုကိုကိုပြန်ကြည့်နေတယ်ကိုလောက်တာလေးကိုပြန်ကြည့်နေတယ်ကိုပြောနေတာလေးကိုပြန်ကြည့်နေတယ်ကိုစိတ်ကလေးကိုပြန်ကြည့်နေတယ်ကိုစဉ်းစားတာလေးကိုပြန်ကြည့်နေတယ်တတိလေးထားနေတယ်ဆိုရင်ဘာဖြစ်နေပြီလဲကုသိုလ်ဖြစ်နေပြီဒါတော့မို့တတိလေးရှိဖို့ပြောတာမနေ့ကတတိတစ်လုံးလက်ကင်သုံးလို့ပြောခဲ့တာဒါမြင့်တတိတစ်လုံးလက်ကင်သုံးဆိုတာဒီတရားစခန်းမှာတင်သုံးရမှာလားဘယ်တော့ထိသုံးရမှာလဲမမှီတာပဲတရားနာမယ်တော့ဟိုကရေတွင်းတူးတဲ့တခါကြီးတွေပြောတာကမသိမချင်းသူတို့ကလှုပ်ကြွေးမယ်ပြောတာခဏိဟောတဲ့မသိမချင်းကမသိမချင်းကိုတတိလေးလက်ကင်ထားရမှာလို့ပြောတာဟုတ်လားမသိမချင်းချင်းတော့မတူဘူးလားတူလားတူတယ်အေးဒီတရားနာပြီးတော့မှအိမ်ပြန်ရဲတယ်ဆိုရင်တော်တော်တတိကောင်းလို့ပဲဟုတ်လားမသိမချင်းချင်းတော့မတူဘူးလားတူလားမသိမချင်းလောက်ရမှာကဗါလဲတတိလက်ကင်ထားရမှာဒီလေဒါကြည့်မှုမရကြည့်မှုဟိုအလုရှုပ်ဒီအလုရှုပ်ဟိုအပူပန်ဒီဟာပူပန်ဒီကမသိမချင်းမဟုတ်ဘူးအဲ့ဒါကတော့ဘယ်တော့မှမရဘူးအဲ့ဒါတွေကတော့လှုပ်လဲလှုပ်ခဲ့ဘူးပါပြီပြောလဲပြောခဲ့ဘူးပါပြီစဉ်းစားလဲစဉ်းစားခဲ့ဘူးပါပြီအဲ့ဒါတွေကတော့တကယ်မလှုပ်ဘူးတာကတတိရှိဖို့တတိဖြစ်ဖို့အဲ့ဒီတတိလေးကိုဘာလို့မလဲမသိမချင်းလက်ခံတာအဟံငါတိပရိဟာရမိဆုပ်ယုပ်၍နေဤကုသလေဟိဓမ္မေဟိကုသိုလ်တရားတို့မှာအဟံငါတိကုသလေဟိဓမ္မေဟိကုသိုလ်တရားတို့မှာနပရိဟာရမိမဆုပ်ယုပ်ကိုကိုကိုဒီလောက်ကလေးတော့သိရမယ်လေတရားစခန်းစလာတဲ့နေ့နဲ့ခနေ့နဲ့တူသေးလားချီးကျေတာဘာမှတူတာလည်းပြောသမ်းမအောင်ကမင်းမတူပါဘူးတဲ့ရမ်းပြဘာမှတူတာလည်းပြောဟမ်ပူစားကောင်းလားဟမ်ဟိုပထမညနဲ့ဒီမင်းညနဲ့တူသေးလားဘယ်ညအဲ့လိုကောင်းအမှန်တကြီးကြည်တယ်တရားစခန်းမြန်အမှန်တောင်းတော့မှန်ပြောထားမယ်တော့တို့တရားစခန်းလာဝင်တဲ့လူတွေတယောက်မှအထင်မကြီးဘူးကျူပြောထားတာတို့ကတို့ကုသိုလ်ရအောင်ပါရမီပြည့်အောင်ဟောပြီးတော့ဘယ်သူမှအထင်မကြီးဘူးဒီထက်တရားရမယ့်မျက်နာမျိုးတော့ခေါ်လို့လည်းသိတယ်မို့လားဟောနဲ့အိမ်မှာစိတ်ညစ်လို့လာကြတာလားဟုတ်ပါဘူးအကြောင်းရုံးပိတ်လို့ပေါ့အကြောင်းပိတ်လို့ဈေးပိတ်လို့ဟောဒီရက်မဝင်မဖြစ်လို့ဟုတ်လားဘာလို့တော့ဟောတိပြီတိပြီအိမ်ဆောင်ရတော့အမလေးရမယ်နီးပြီတရားကတော့ကိုကိုကိုအမြဲတမ်းပြန်ကြည့်ဆိုတဲ့တရားဟာရိတ်တာမှာပဲနေနေကြောင်းမှာပဲနေနေအိမ်မှာပဲနေနေပြန်ကြည့်လို့မရဘူးလားရတယ်ဘလို့ကြည့်မလဲငါကုသိုလ်တွေဆုပ်ယော့နေဗလားငါကုသိုလ်တရားတွေတိုးနေဗလားလို့ကိုကိုပြန်ကြည့်တဲ့အစ်ထာအိနိယနိုင်နိဋ္ဌံကိုကိုကိုသိအောင်ဆုံးပြဆုံးဖြတ်လိုက်တယ်ကိုကိုကိုငါကုသိုလ်တွေတော်တော်ယော့နေပြီဟဲ့ငါကုသိုလ်တွေတိုးနေပြီဟဲ့လို့ကိုကိုသိတယ်တဲ့ကဲပထမနေ့ကနဲ့မနေ့ကနဲ့တတိတူသေးလားမနေ့ကနဲ့ကတိနဲ့တူသေးလားတတိဘလို့မတူရယော့ယော့သွားတာလားဟမ်ဘလို့တိုးတာပြောသမအောင်ခိုင်းအရှင်သာရိပုတ္တမထေရကြီးကအတိအကျဘလောက်ခေါ်တယ်လဲဆိုရင်အေးတဲ့ကုသိုလ်တရားကယုတ်လျော့တယ်ယုတ်လျော့တယ်ကိုယ့်ကိုယုတ်လျော့တယ်လို့ဆုံးဖြတ်နိုင်တာဒီရာဂဝေပုံလတ်တာလူကြီးနဲ့ရာဂတွေပါဖြစ်တယ်အာကြီးလာတယ်လေ
လူချင်းမှုတွေအားကြီးလာရင်ကုသိုလ်တရားကနေပါလေရော့ကုန်ရောတယ်လူချင်းမှုတွေအားကြီးလာရင်ကုသိုလ်တရားကနေရော့ကုန်ရောတယ်ခေါင်းကကျေးဇူးတော်ရှင်ရှုံးမင်းဆရာတော်ဘုရားကြီးကုသိုလ်ပြုတာမွေးနေ့ရလို့တော့မဟုတ်ပါဘူးကုသိုလ်ပြုတဲ့ပွဲမှာတရားဟောခဲ့ပါလေဗာတရားဟောခဲ့လေဆိုတော့မရှိလေလေရှိလေလေဟောခဲ့တာဆရာတော်ဘုရားကြီးတို့များလှူလိုက်တာအမလေးဆာအပြီ9000အမလေးမုံဟင်းကအချိန်1000ဟာအပြိတ္တတွေကလည်းအများကြီးကြွေးတာမွေးတာအများကြီးပဲလေအဲ့ဒီမှာမရှိလေလေရှိလေလေဟောခဲ့တကယ်တမ်းကျတော့လိုချင်တဲ့လောဘဆရာတော်ဘုရားကြီးတို့မှာနေသွားတော့အမြန်ကတော့ယဟန္တာလို့တမုတ်ကြီးညူထမ်းကြတာပေါ့လေဟုတ်တယ်မဟုတ်တာတော့ဦးဇင်းတို့လည်းမသိဘူးပေါ့ကိုယ်ဆရာသမားကမပြောရဲဘူးလေလိုချင်စိတ်ကမလျော့နေဘူးလားလျော့နေလားလျော့နေတယ်ဘလောက်တိများရော့တော့ဆိုတော့ဆရာတော်ဘုရားကြီးကမြေတကွက်ဟိုဘက်မှာငါးဧကမော်ပြီးမြောက်ဖက်မှာလူတော့လူတဲ့နေမှာပဲဆရာတော်ကြီးလက်ထဲဟိုကကတ်ကတ်ပြီးတာနဲ့ရော့ဥစ္စေကနယူဆိုတခါတည်းတွဲပေးတာလောဘရှိလားမရှိဘူးလားမရှိပါဘူးလောဘမရှိလေလေပစ္စည်းဥစ္စာကရှိလေလေအများကြီးကိုရတာဆရာတော်ဒီကျိုးတို့ကြဟုတ်လားလောဘရာဂတမဲမှုလိုချင်မှုနဲလို့မရှိလေလေရှိလေလေဘာရှိတာလဲပစ္စည်းဥစ္စာတွေရှိလေဟုတ်လားတဝက်ပေါက်ကလာမရှိလေလေရှိလေလေဆိုတာလိုချင်တဲ့လောဘမရှိလေလေစီးပွားဥစ္စာကရှိလေလေပဲဟောယောဂီတွေလည်းမရှိလေလေရှိလေလေပါပဲယောဂီတို့ကြတော့ပစ္စည်းဥစ္စာမရှိလေလေဟမ်ဟုတ်လားလောဘတွေကရှိလေလေဟုတ်လားဆရာတော်ကြီးနဲ့မတူလားတူလားဘလို့တူလားမရှိလေလေရှိလေလေဆရာတော်ကြီးကလောဘမရှိလေလေစိဘဥစ္စာကပစ္စည်းဝတ္ထုကရှိလေလေယောဂီတို့ကြတော့ပစ္စည်းမရှိလေလေဘာဘာမကြားလိုက်ပါဘာမရှိလေလေလောဘအိုးဆရာတော်ကြီးနဲ့တူတယ်နော်ဘာတူတာလဲတရားအကျင့်တူတာလားခေါင်းစဉ်တူတာလားရမဲနီးပြီဆရာတော်ဘုရားကြီးမျိုးတို့ကြတော့လေပြိဋိဘံမဆန်းမချင်းခန္ဓာကိုယ်မစွန့်မချင်းမသိမချင်းဘာရှိနေလဲတတိဟုတ်လားမသိမချင်းဘာရှိတာလဲယောဂီတို့လည်းမသိမချင်းရှိပါတယ်ဟုတ်လားတော်တော်တူတာပဲနော်ဘောဘောတဏ္ဍာမတွေ့နေတဲ့အရှင်သာရိပုတ္တမထေရ်မြတ်ကြီးကပြောတယ်အေးတဲ့ကုသိုလ်တရားတွေဆုံးယုတ်တယ်လို့ကိုယ့်ကိုဆုံးဖြတ်ရင်ဘယ်လောက်ထိသိရမလဲ၄မျိုးသိရမယ်ရာဂဝေဘုံလက်တံငါလုံနေပြောနေကြံနေတာတွေဟီသည်ရာဂတိုးဖို့တဲ့ငါလုံနေပြောနေကြံနေတာတွေဒီရာဂတိုးဖို့လို့ကိုယ့်ကိုသိရမယ်တဲ့ရာဂကိုဒီနေရာမှာခွဲပြောလိုက်လိုချင်တာဖြစ်ချင်တာဟုတ်လားကိုလူချင်းနေလို့ရှိရင်လူချင်းတော့အားကြီးလာပြီတဲ့တတိလွတ်သွားတာနဲ့လူချင်းတော့အားကြီးလာပြီတဲ့သဘောပေါက်လားခုပြောတာတတိလွတ်သွားတာနဲ့လူချင်းတော့အားကြီးလာပြီတဲ့တတိလွတ်သွားတာနဲ့ဖြစ်ချင်းတော့အားကြီးလာပြီတဲ့အခုတရားအလုပ်အထုတ်နေတဲ့သူတော်ကောင်းတွေတရားအထုတ်လို့ရှိရင်လူချင်းတော့အားကြီးရမှာလားပုံမှန်လားတရားမလူချင်းဘူးပေါ့ဟမ်ဒီလူတွေတရားလူချင်းရဲ့လားจะอาสขอมาล่ะช่อมาล่ะอย่ามั้ยนี้วีช่อเลยโลกิวัตถุอสุสุฤกามวัตถุอสุสุฤโกซาเสียตอกเสียกวดเสียณีเสียโลกิกฤษะโลกอลุโลกปิสีฤโกโลจีณีตะเนี่ยอะล่ะบาเนกามตวะโลขอได้อาตวะเวเอ้อดิโลจีมุโกเปี่ยวฉิงล้วยๆเลยโลจีมุโกยอกฉิงย่อฉิงล้วยๆเลยအရှင်သာရိပုတ္တမထေရ်မြတ်ကြီးကငါတို့တရားကနေပြီးတော့ကုသိုလ်တရားတွေကနေငါတို့ရုပ်လျော့နေပါလားလို့ကိုကိုကိုဆုံးဖြတ်သိပြီဆိုရင်နဲ့ကြည့်လိုက်တဲ့ငါလုံနေတဲ့အလုံငါပြောနေတဲ့အပြောငါကြံနေတဲ့အကြံဟာရာဂတိုးဖို့ဖြစ်နေတယ်လေလောဘတိုးဖို့ဖြစ်နေတယ်လေဒါကြောင့်မို့တကယ်ကိုကိုကိုတရားကိုကြည့်လိုက်ကိုစိတ်ကလေးကိုကြည့်လိုက်ကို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 အကြောင်းသိအောင်ပြန်ကြည့်လိုက်တော့ဩငါကုသိုလ်တရားတွေတိုးလာပါလားဆိုရင်နဲ့ရာဂတလုံးတန်တယ်ရာဂတဏှုဋ္ဌံနဲ့ရာဂဘာဖြစ်လဲပါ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 နေသွားအောင်နဲ့လောဘနေသွားအောင်နဲ့ကိုလုံးသမ ्या အလုပ်တွေဟာလောဘနေအောင်ကိုပြောသမ ्या အပြောတွေဟာလောဘနေအောင်ကိုစဉ်းစားသမ ्या အစဉ်းစားတွေဟာလောဘနေအောင်ဖြစ်သွားတယ်ဗျအိမ်မှာစားတာနဲ့ဒီမှာစားတာနဲ့တူသလားမတူအိမ်မှာကျတော့စားပေါ့ရင်ထမယူလားယူလားဟုတ်တယ်မလားဒီမှာတော့ယူလို့ရတာဟုတ်ကဲ့လားအဲ့ဒါကူကဘာဖြစ်သွားတာလဲဆိုတော့ဩကြည့်လောဘဘာဖြစ်သွားလဲနဲသွားတာအဲ့ဒါကိုကုသိုလ်တိုးတယ်လို့ခေါ်တယ်ဟင်းကောင်းကောင်းကြွေးတာရဲ့ဟင်းပါမှန်ကြွေးတာရဲ့ဘယ်ဟာကလောဘနဲ့
ဟမ်ကောင်းကောင်းကျွေးတာကကောင်းကောင်းကျွေးတာကိုစားရတာကလောဘနေတာလားတာမန်ကျွေးတာကလောဘနေတာလားအေးတို့ဖြောင်ကျွေးမလို့သူတို့ရောတယ်နဲ့တို့ဟုတ်လားဟမ်အဲ့တော့တာမန်ကျွေးတာပဲအိမ်နဲ့ဘာကွာသွားလဲဆိုတော့အိမ်မှာကလောဘပါဖြစ်လေပူကြီးလာတယ်ငါလက်ငါချင်ငါပြောငါပိုင်ငါနိုင်ငါယူငါခတ်ငါလုံးရနေတာကိုဒီမှာကျတော့အဲ့လိုရသေးလားမရတော့ဘူးအဲ့ဒါကအလိုလိုပါဖြစ်သွားလေလောဘနေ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 သွားတယ်ဟိုဒေါသကြီးတာတော့ပြီးကြမှာပြောမယ်လေအမလို့စားလဲပေါ်လိုက်တာအမလို့ဒီဟင်းမျိုးဆိုစားပါဘူးဘာညာနဲ့ဖြစ်တာဒါနောက်ကျမှပြောတယ်ဒီနေရာမှာပြောဘူးဒီတရားတွေမပါဘူးလေတကယ်ကုသိုလ်တရားတွေတိုးတက်လာပြီဆိုရင်ကိုယ်မှလိုချင်တဲ့လောဘပါဖြစ်သွားလဲယော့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 သွားတယ်တကယ်ကုသိုလ်တရားတွေမိမိတဏ္ဍာမှာတိုးတက်လာပြီဆိုရင်ဖြစ်ချင်တာတွေပါဖြစ်တယ်ယော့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 သွားတယ်မိမိအိမ်မှာမိမိနေနဲ့မို့တော့အလင်းရောက်လို့မျက်စိနှကွင်းအလင်းရမျက်နှာတစ်ပြီးတာနဲ့တပြိုင်နဲ့ကိုလိုချင်တာလိုက်ရှာတယ်ကိုဖြစ်ချင်တာတွေလိုက်လှုပ်နေတယ်ကိုလိုချင်တာတွေလိုက်ရှာနေတယ်ကိုဖြစ်ချင်တာတွေလိုက်လှုပ်နေတယ်ဟုတ်လားကိုအိမ်မှာကိုနေတော့ gain မိုးလင်းတော့အိပ်ရထတာနဲ့အေးအေးဆေးဆေးဒီမှလို့ထားပြက်လာကိုဖြစ်ချင်တာတွေလိုက်လုံနေတာလားကိုဖြစ်ချင်တာတွေလိုက်လုံနေကိုဖြစ်ချင်တာတွေလိုက်လုံတော့ကိုတယောက်တည်းမနိုင်တော့ဟိုလူဒီလူလည်းနှိုးကုန်တာပေါ့တဲ့အိမ်လုံးလက်ရန်ကုန်တာပေါ့ဒီနဲ့ဘာကွာတာလဲတရားစခန်းနဲ့အိမ်နဲ့ဘာကွာတာလဲဆိုအဲ့ဒါကွာတာဟုတ်လားဒီမှာကိုဖြစ်ချင်တာပါရှိဘာရှိဘူးတုတ်ခောက်ဖို့အရေးကြီးတာဟုတ်လားဒါလေးပါပဲတစ်ခုလေးပါပဲတုတ်ခောက်ဖို့အရေးကြီးတာပါကိုဖြစ်ချင်တာပါရှိလေတုံးခေါက်ဖို့ဒီကယောဂီနွယ်ဝင်ခေါ်ဖို့လားတုံးခေါက်ဖို့လားဟာဘုန်းကြီးတွေတော့တုံးခေါက်ပြီးဟဲ့ဆိုအဲအဲ့ဒီချိန်ကျတော့လန်းလန်းဆန်းဆန်းနေဆုံးစားရပြီလို့နားမဲ့လေလှုပ်ရောယောဂီနွယ်ဝင်ဆိုအမလူတော်အေးစေးသေးမနေရဘူးဒါကြီးကခေါ်နေပြန်ပြီဆိုအိမ်မှာလို့ဟိုဖြစ်ချင်ဒီဖြစ်ချင်တော့မရှိပါဘူးမနေ့ဆားနေတော့တုံးခေါက်စေချင်တာလည်းတစ်ခုပါပဲယောဂီတို့တိကျစဉ်းစားပါအခုတရားအထုတ်တာတနေ့ကိုဘယ်နှချိန်လဲဒါကြမှတ်ထားတယ်ကြီးကံကဲသိချောင်းမှတ်ထားတာကြီးကံကဲ6ချိန်လား9ချိန်လားတရားဟောတာရှိပါသေးတယ်တရားဟောတာမပါဘူးလားထိုင်ချိန်နဲ့ကြံတဲ့အချိန်နဲ့ဘယ်အချိန်ကပိုများကြီးကြီးတာ24နာရီမှ6နာရီတည်းကိုများအမလေးအမလေးလေးပုံပုံတပုံပဲရှိသေးတယ်အမထိုင်ချိန်နဲ့ကြံတဲ့အချိန်နဲ့ဘယ်အချိန်ကများထိုင်ခြင်းအာထုတ်ယုံနဲ့မပြီးဘူးကြံတဲ့အချိန်တွေပါဘာလို့ရမှာလဲအာထုတ်ရမှာကြံတဲ့အချိန်တွေဘလို့အာထုတ်ရမှာလဲဆိုတော့တတိဖြစ်အောင်နေလို့ခေါင်းကြီးကပြောခဲ့ပြီးသားတတိဖြစ်အောင်နေလို့ပြောတတ်တဲ့စာရင်ခဏိပြောချင်တာကဘာလို့တာလဲဆိုရင်လောဘမဖြစ်နဲ့ราคะမဖြစ်နဲ့ပြောချင်တာအတဝတရားနဲ့ပြောရင်ကိုလိုချင်တာတွေရရင်နဲ့လည်းဘာမှမဖြစ်နဲ့သွားရင်နဲ့လည်းဘာမှမဖြစ်နဲ့လျှောင်းရင်နဲ့လည်းဘာမှမဖြစ်နဲ့စားရင်နဲ့လည်းဘာမှမဖြစ်နဲ့ရေချိုးရင်နဲ့လည်းဘာမှမဖြစ်နဲ့ယောဂီတွေရေတွေပါတယ်လူချိုးရသေးလားချောအောင်တော့တော့ပါနေနော်လူ200နဲ့ဆိုတော့လေအိမ်နာရောအဲ့ဒါကတော့မဟုတ်လည်းနဲ့စောစောထားရတယ်အဲ့ဒါကတော့ကိုဘာလိုချင်နေတယ်လဲပြန်ကြည့်ကိုဘာဖြစ်ချင်နေတယ်လဲပြန်ကြည့်လိုချင်နေသမျှကာလပတ်လုံးလောကကိစ္စအမှန်သမျှနဲ့လိုချင်နေသမျှကာလပတ်လုံးလောပါပဲလောကကိစ္စနဲ့ပတ်သက်ပြီးတော့ဖြစ်ချင်နေသမျှကာလပတ်လုံးလောပါပဲဒီတရားစခတ်မှာဦးဇင်းတို့ဘလို့အားထုတ်ပါလို့ဤလို့တော့မပြောဘူးဖခင်ဟောဤနဲ့ပြောလို့ရှိရင်တော့လိုချင်တာတွေဘာလို့လဲလျှော့တော့ဖြစ်ချင်တာတွေဘာလို့ရမှာလဲလျှော့တော့သဘောပေါက်လားခုပြောတာဘလို့ထိလျှော့ရမှာလဲလို့ပြောရင်ဟိုလိုလျှော့ဒီလိုလျှော့တတိလေးထဉာဏ်လေးကြိုးစားဝရိယလေးနဲ့ဒီလိုမပြောဘဲနဲ့တစ်မျိုးလဲပြောမယ်ယောဂီတွေသိတဲ့ဤနဲ့ပြောပါမယ်ယောဂီတွေလိုချင်တာတွေမရှိဘူးလားရှိလားကိုလိုချင်တိုင်းရတာလားသူ့ဟာသူကံပေးမှရတာလားတန်တာရတာလားအဲ့ဆိုလာလာမကြီးနဲ့တော့အရှင်ဖျားတခါကြီးကဘလို့ဖြစ်တဲ့ဘာညာမပြောနဲ့ကိုနဲ့တန်လို့ရတာလားဟုတ်လားကိုလိုချင်တာရတာလားကိုနဲ့တန်တာရတာလားသဘောပေါက်တယ်နော်ကိုနဲ့တန်တာရတယ်ဆိုရင်ကိုဘာလိုချင်တာရှိအောင်မလို့ကိုကလိုချင်မှုနဲသွားလေးလေးတန်ဖို့ကြည့်တာလေးနဲ့တန်လာလေးလေးပဲလိုချင်မှုများလေးလေးတန်ဖို့နဲတာနဲ့တန်လေးလေးပဲအဲ့ဒါလေးတော့မမေ့ပါနဲ့နော်ကိုလူကျင်တာရတာလားကိုနဲ့တန်တာရတာလားဟုတ်ကဲ့လားအခုနေရတဲ့အိမ်ကရောကိုလူကျင်လို့ရတာလားတန်တာရတာလားအခုကိုအခုလူကျင်ကိုရောင်းဝယ်နေတဲ့အလောက်ကရောကိုလူကျင်တာရတာလားတန်တာရတာလားဟုတ်ကဲ့လားအခုကိုနဲ့တော်ထားတဲ့အမေဖေကရောကိုလူကျင်တာရတာလားတန်တာရတာလားဟုတ်ကဲ့လားဒါနဲ့လောဘကြီးစရာရှိသေးလားဘုန်းကြီးယဟန်ဒီနဲ့
သီလရှင်နေနဲ့ကြောင်းနေပါလေဆိုရင်လည်းကိုလူချင်းနာရတာလားတန်နာရတာလားဟုတ်ကဲ့လားအိမ်ပြန်ရောက်ရင်အဲ့ဒါလေးတော့ရေးထားနော်လူချင်းနာမရဟုတ်ကဲ့လားတန်ကိုတန်နာကိုရတာသိပြီလားသိပါအေးပေါ့လေကိုနဲ့ဘယ်သူနဲ့မှမတန်ရင်မရဘူးပေါ့မဟုတ်ဘူးမြင့်မြတ်တာလို့ရှိကိုမြင့်မြတ်လာရင်ရုံညက်တဲ့လူတွေမရဘူးပေါ့ဒါပြောတာပေါ့အောင်မဲသူကအထေသေးတဲ့မျက်လုံးနဲ့လူပြိုကြီးတဲ့ပြိုကြီးတွေလိုက်ကြည့်နေတယ်အောင်မလေးဒါကြတော့သဘောပေါက်တယ်အောင်မလေးတိချာစင်းသာကိုလူချင်းနဲ့မရပါဘူးဆိုရင်လူချင်းတဲ့စိတ်ကမွေးလို့ကိုမရတော့ဘူးလေဟုတ်လားကိုလူချင်းနဲ့ရတာမဟုတ်ပါဘူးလို့သဘောသာတကယ်ပေါက်လိုက်ကိုပါလူချင်းအောင်မတော့အမှန်ကရှိတယ်နော်ကိုလူချင်းတို့လိုက်လေလေဟုတ်လားအဲ့လိုလားကိုလူချင်းတို့လိုက်လေလေဝေးလေလေကိုလူချင်းနဲ့မရဘူးဆိုရင်လူချင်းစိတ်ကိုရှိကိုမရှိတော့ဘူးလူချင်းတို့လိုက်နေသမျှကာလပတ်လုံးလူချင်းနေသမျှကာလပတ်လုံးဘာအားကောင်းနေတာလဲလောဘတွေအားကောင်းနေတာရာဂဝေပုံလတ်တံရာဂဝေပုံလတ်တံပြုသည်မြရာဂဝေပုံလတ်တံရာဂတွေအားတိုးဖို့လူချင်းနေတာကိုပြုသည်မြလည်းရာဂတွေကြီးမားဖို့အားလူချင်းနေတာကိုစဉ်းစားသည်မြလည်းလူချင်းနေတာကိုတရားကျင့်နေဆိုတာအဲ့ဒါလိုကျင့်စမ်းမှမဖြစ်အောင်တတိရှိမှလည်းမဖြစ်အောင်နေနိုင်တယ်ဝရိယရှိမှလည်းမဖြစ်အောင်နေနိုင်တယ်ဉာဏ်ရှိမှလည်းမဖြစ်အောင်နေနိုင်တယ်အခုပြောလိုက်တာဉာဏ်အတွက်ပြောတာနော်ဟုတ်လားကိုလူချင်းနာမရဘူးဟိတဏ္ဍာရတယ်ဆိုတာလေတိမသွားဘူးလားတိသွားလားတိသွားတယ်အဲ့ဒါပါလေညံအဲ့ဒီအတိမနေ့ကတရားစစ်တော့ယောဂီတယောက်ကမေးလို့ပြောပြလိုက်တယ်အေးလို့တတိဆိုတာနှစ်မျိုးရှိတယ်လို့တတိကဘယ်နှမျိုးရှိလဲနှစ်မျိုးရှိတယ်မနေ့ကတော့တရားစစ်တော့မဲ့ပြောလိုက်ရတာပါခင်ဗျယောဂီတွေနဲ့အများပြောမယ်တတိဆိုတာနှစ်မျိုးရှိတယ်မမေ့တာတတိပြောခဲ့ပြီးသားအာယုံကိုမပြောင်းမပြည့်အောင်မမေ့တဲ့တတိပါတယ်လေအာယုံကိုမပြောက်မပြက်အောင်မမေ့တဲ့တတိနောက်တစ်မျိုးကအတိကိုမပြောက်မပြက်အောင်မမေ့တဲ့တတိဘယ်နှမျိုးလဲနှမျိုးမပြောက်မပြက်တာကိုဖယ်လိုက်တော့အာယုံကိုမမေ့တဲ့တတိရဲ့အတိကိုမမေ့တဲ့တတိရဲ့ဘယ်နှမျိုးနှမျိုးဒီလူတွေအခုတရားအလုပ်အားထုတ်နေတာဒီအာယုံမမေ့တဲ့တတိလားအတိမမေ့တဲ့တတိလားကြီးကျယ်တာအမလီဟောတော့မဟောရသေးဘူးနဲ့သူတို့ကများအတိမမေ့တာလေလေချာတွေ့ကြည့်ရင်တရားနေပေမှာဘာမပြောက်အောင်ပဲလုပ်နေတာလေအာယုံမပြောက်အောင်ပဲလုပ်နေကြတာတဲ့တကယ်ဘုရားရှင်ကိုတော်မြတ်ကြီးဟောတော်မူတဲ့နိဗ္ဗာန်ရောက်ကြောင်းတတိအာသဝကုံကြောင်းတတိကပါလေအသီးမပြောက်တဲ့တတိရှင်းလားခုပြောတာဒါမြင့်တရားအားထုတ်နေကြတာဒီဘာတွေအားထုတ်နေကြတာလဲအာယုံမပြောက်အောင်နှာခေါင်းသမားကနှာခေါင်းဘိုက်သမားကဘိုက်ယင်ဘသမားကယင်ဘငယ်ရိသမားကငယ်တဲ့ဖြစ်ပြက်သမားကဖြစ်တဲ့လှုပ်လှုပ်တလို့သမားကလှုပ်လှုပ်တလို့သမားရောရောရောကရောရသမားအဖြူသမားကအဖြူသမားစုံနေတာပဲသူတို့ဒါကြောင့်မို့သူဘယ်အာယုံမှတရားဆိုတာကိုမပြောပါဘူးဘာဖြစ်လို့လဲဆိုဟောတဲ့ပုဂ္ဂိုလ်ပြောတာကိုပဲလူတွေကအဲ့ဒါတရားကြီးထီးပြီးတော့အဲ့ဒီအာယုံကိုပဲမပြောက်အောင်လုပ်နေကြတာအဲ့ဒီအာယုံမပြောင်းရင်ကိုပဲတရားရှိတယ်ထင်နေတာတကယ်တရားအစစ်တရားတတိတရားအစစ်ကပါလေအာယုံမပြောက်ရမှာလားအတိမပြောက်ရမှာလားအခုလူတွေကဘာလုပ်နေတာလဲအာယုံမပြောက်ရမှာဆိုပြီးတော့အာယုံမပြောက်အောင်လုပ်နေကြတာဘယ်အာယုံမဲမပြောက်အောင်လုပ်လို့သေခံနေကြရင်ပြောက်တာပါပဲမြင်သမျှဟာမိတ်လိုက်ရင်ပြောက်တာပါပဲဒါမှမဟုတ်မြင်သမျှဟာဖွင့်ကြည့်တော့မှပတာရချို့ရင်ပြောက်တာပါပဲတဲ့သေခံနေကြရင်ပတာရတွေကဘာဖြစ်တာလဲချို့တာလေသကုပတာရတွေချို့တယ်သောတာပတာရတွေချို့တယ်တဆင်ပြီးတဆင်သူချို့သွားတာလေဘာမှကိုအလုံးမလုပ်တော့ဘူးသူတို့အရင်စသေးတာလူနန်းလေးအောင်ပြောလို့ရှိရင်သကုပတာရဇီဝိတကလတ်တွေသေသောတာပတာရဇီဝိတကလတ်တွေသေအဲ့လိုသေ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 သွားတယ်အဲ့ဒီအချိန်မှာဘာအာယုံပေါ်အောင်မလုပ်ကိုဘလောက်မမေ့အောင်လှုပ်ထားတဲ့အာယုံဖြစ်ဘာဖြစ်မှလဲပြောက်မှာပဲမပြောက်အောင်မလုပ်လို့ပြောက်မှာပဲတကယ်အဲ့ဒီအချိန်မှာမပြောက်တာကဘာလဲစိတ်အဲ့ဒီစိတ်ထဲမှာဘာမပြောက်ရမှာလဲအတိအဲ့ဒီအတိကိုမပြောက်အောင်ဘယ်သူကလှုပ်ပေးတာလဲတတိပေါ်ပေါ်မလုံးနဲ့တော့ဒါအရေးကြီးတယ်နော်ဒါကဟို9ရက်6ရက်လောက်ကြာမှပြောရမယ်တရားမနေ့ကတရားလိုချင်တာလိုချင်ပါတယ်ဆိုလို့ပြောပေးလိုက်လို့ဒါဟောပေးတာအာယုံမပြောက်တဲ့တတိဖြစ်ရမှာလားအတိမပြောက်တဲ့တတိဖြစ်ရမှာလားခဏပြောလိုက်ပါတယ်အတိပြောလိုက်ပါပြီအာယုံကအဖြူအနီးအကြောင်းအကြဟိုနာဒီနာဟိုလိုဒီလိုတွေအများကြီးပါတယ်အတိမှာအယောင်ဆင်းပါဒလားမှန်ပါဘူးဗျာအတိဆိုတာကိုနားလည်အောင်ပြောရင်ဟေးလူချင်းတိုင်းရတာမဟုတ်ပါလေတဏ္ဍာရတာတဏ္ဍာရတယ်ဆိုတဲ့စကားလုံးကိုစွဲထားလိုက်ပါစာလိုပြောရင်တော့ကံပေးသမျှရတာဝရိယပေးသမျှရတာဉာဏ်ပေးသမျှရတာတမာတိပေးသမျှရတာကုကုတုကံပေးသမျှရတာလို့ပြောနေတာအဲ့လိုမပြောတော့ဘူးတစ်လုံးနဲ့ပဲပြောလိုက်ပါလေတဏ္ဍာရတာသဘောပေါက်လား
ဒါမြင့်အဲ့ဒီအသိမှာအယောင်ဆင်းပါသလားမပါဘူးအယွေအစမ်းပါသလားမပါဘူးပုံတရံပါသလားမပါဘူးဒါမြင့်မရှိဘူးလားရှိတယ်အယောင်ဆင်းပုံတရံအယွေအစားတွေမပါဘင်းနဲ့ရှိတဲ့သဘောကိုဓမ္မလို့ခေါ်တာတကယ်မရှိဘူးလားရှိလားဒါမြင့်မိမိတို့လိုချင်တာရတာလားတန်တာရတာလားအဲ့ဒီအသိကိုမပြောက်တယ်ပါလေမသိတရားအလုပ်အထုပ်တဲ့ယောဂီတွေကိုဒီလိုပြောကြည့်မယ်အခုတရားအထုတ်တဲ့အခါမှာနာသေးဝနှုတ်ခမ်းများမှာဆိုရင်တိုးတာလေးမတွေ့ဘူးလားဝမ်းပိုက်မှာပိန်တာဖောင်းတာလေးမတွေ့ဘူးလားယင်ဘက်မှာလည်းခုံတာလေးမတွေ့ဘူးလားတကူလုံးလှုပ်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 ရွာရွာလေးတွေမတွေ့ဘူးလားအဲ့ဒီအာယုန်လေးကိုတော့တွေ့တယ်ပဲထအဲ့ဒါလို့တွေ့တာဒီသူတို့ရှိလို့တွေ့တာလားကိုယ်တတိနဲ့တန်လို့တွေ့တာလားကိုယ်တတိနဲ့တန်လို့တွေ့တာသူတို့ကငိုရှိတယ်တူတာလည်းရှိတာပဲလှုပ်တာလည်းရှိတာပဲပိန်တာလည်းရှိတာပဲဖောင်းတာလည်းရှိတာပဲခြေပြားကနေဆံပြားတိုင်အောင်တကူကောင်လို့ရုပ်နဲ့ဆက်ကိုကောင်ကြီးနဲ့ဆက်တဲ့မြတ်ရုပ်တွေဖြစ်ပြက်နေတာပဲစိတ်နဲ့ဆက်ပြီးတော့နံတရားတွေဖြစ်ပြက်နေတာပဲဒါပေမဲ့ကိုယ်တတိရှိမှတတိနဲ့တန်တော့တွေ့တာကိုဉဏ်ရှိတဲ့လောက်ဉဏ်နဲ့တန်တော့တွေ့တာကိုဝရိယရှိတဲ့လောက်ဝရိယနဲ့တန်တော့တွေ့တာကိုတမာတိရှိတဲ့လောက်တမာတိနဲ့တန်တော့တွေ့တာဒါမြင့်နာသီဝနှုတ်ခမ်းမြတ်မှာမနေ့ကပြောတယ်ဒီရှင်ဖျားတဲ့တပည့်တော်လည်းနှောက်ခေါင်းရှုတာမှတ်လို့လည်းမရဘူးတဲ့။ဘိုက်မှတ်လို့လည်းမရဘူးတဲ့။ဘိုင်းမှတ်မှတ်မရဘူးဖျားတဲ့။အဲ့ဒါဘာလို့ ਆ မလုံးနဲ့။မှတ်မရရင်မမှတ်နဲ့လို့။မှတ်မရရင်မမှတ်နဲ့လို့မှတ်မရလို့လိုက်မှတ်နေလိုက်မှတ်နေမောမောလို့မရမရတော့မောအဲ့ဒါနဲ့ပဲအလုံးရှုပ်စိတ်ညစ်သွားပြီးတော့တရားစိတ်ပြတ်သွားမယ်လို့။မှတ်မရရင်ဘာလုပ်မလဲ။မမှတ်နဲ့ပေါ့။ကဲမမှတ်လို့တော့မရဘူးလားရမယ်။ကဲဒီလူတွေမှတ်တာနဲ့မမှတ်တာနဲ့ဘယ်ဟာကောင်း။အမတ်မရတော့စိတ်ညစ်တတ်တယ်လို့မှတ်မရတော့စိတ်ညစ်တတ်တယ်အဲ့လိုစိတ်ညစ်မခံတဲ့တို့မှတ်ရတော့လည်းပဲပျော်တဲ့ပြုံးမျိုးနဲ့မျက်နှာကြီးဖြစ်တိတိလောက်တတ်တယ်လို့ဟုတ်လားအဲ့လိုမျိုးလဲစိတ်ကိုလောဘအဖြစ်မခံနေလို့အမတ်ငတ်တကယ်တရားသဘောဆိုတာကလူချင်းနဲ့ရတာလားတန်မရတာလားအဲ့ဒီအသည့်လေးလက်တွေ့တွေ့တာလေကိုမှတ်ချင်တိုင်းမှတ်မရဘူးကိုရှုချင်တိုင်းရှုမရဘူးကိုကြည့်ချင်တိုင်းကြည့်မရဘူးကိုကြည့်အိမ့်ငတ်ရင်သိတာတယ်နေ့လေ12နာရီကြာရင်ကြည့်ကိုကမငိုက်ချင်ဘူးသူကဘာလုပ်တာလဲငိုက်နေတာကကိုဖြစ်ချင်တယ်ဖြစ်သလားဘုရားရှင်ကိုတော်မြတ်ကြီးဟောတော်မူတဲ့တရားကအတ္တမြင်အောင်ဟောတာလားအနတ္တမြင်အောင်ဟောတာလားအနတ္တဆိုတာကိုလုပ်ချင်တယ်ရတာလားကိုလုပ်ချင်တယ်မရတာလားအမှန်တော့အိတ်ငိုက်နေရင်တော့အနတ္တပိုသိတာတယ်နော်ဟုတ်လားအိတ်ငိုက်နေမသိတာဘူးလားကိုကမငိုက်ချင်းသူကဘာလဲငိုက်အတိမျက်လုံးကြီးဖွင့်ခေါင်းကြီးထောင်လိုက်ကိုယ်ကအတင်းမဲထားသူကဘာဖြစ်လဲပြန်ရိုက်ချလိုက်ကဲအဲ့ဒါအနတ္တလားအတ္တလားအမှန်ကအဲ့ဒီအချိန်မှာတော့တရားရဖို့ကောင်းတာကိုကမငိုက်ချင်သူကဘာလို့လဲကိုကဘယ်အချိန်မှာခိုင်းရချင်တာတော့ဆိုတော့ပလင်မော်ဖုန်းကြီးရောက်ပါလေပထမပိုင်းကတော့တော့ရှောက်ငိုက်ချင်နေတာပဲစားထိုင်ကလေးကအမလေးသူတို့ငိုက်ချင်နေရောအဲ့တော့ကိုဖြစ်ချင်နိုင်မဖြစ်ဘူးကိုလူချင်နိုင်မရဘူးဆိုတဲ့အသည့်ကိုမပြောက်ပါနဲ့တဲ့ကိုလူချင်နိုင်တာရရင်ဒီလောကကဘယ်သူမှထွက်ချင်မှာမဟုတ်ဘူးကိုယ်လူချင်းတိုင်းသာပြည့်စုံနေဒီလောကကဘယ်သူမှထွက်ချင်မှာမဟုတ်ဘူးတကယ်ဓမ္မတဘာဝကိုကလူချင်တာရတာလားတန်တာရတာလားမမေ့နဲ့ဘာမမေ့ရမှာလဲအသိဟုတ်လားတရားလို့အထုတ်တဲ့နေရာမှာအေးအေးဆေးဆေးတင်ပလင်ခွေတင်ပလင်ခွေထိုင်ကျုံကျုံတိုင်ရင်ကျုံကျုံထိုင်ပြီးတော့ဒီလိုပဲအထုတ်ပေါ့ထိုင်လိုက်ရက်လိုက်သွားလိုက်လျှောင်းလိုက်ဒီလိုပဲအထုတ်ပေါ့အဲ့ဒီအချိန်မှာကိုကိုကိုပြန်စစ်ငါကုသိုလ်တွေညော့နေသလားကုသိုလ်တွေတိုးနေသလားအကုသိုလ်တွေညော့နေသလားအကုသိုလ်တွေတိုးနေသလားပြန်စစ်ပေါ့အဲ့လိုပြန်ဆက်လိုက်တော့ငါလောဘများတိုးနေတာလို့ပြန်ကြည့်လူချင်းတဲ့ဓာတ်အားကင်းနေပါတိုးနေတာလေလောဘတိုးနေအဲ့ဒီလူချင်းတဲ့ဓာတ်အားကဲလို့တိုးတာကိုတတိနဲ့ဖြောက်ဘယ်တတိလဲလူချင်းတိုင်းမရဆိုတဲ့အသည့်လူချင်းတိုင်းမရကိုတန်တာပဲကိုရတယ်ဆိုတဲ့အသည့်အဲ့ဒီအသည့်မပြောက်သမျှကာလပတ်လုံးနဲ့လောဘမကြီးတော့ဘူးတဲ့အာယုံမပြောက်ရမှာလားအသည့်မပြောက်ရမှာလားယောဂီအစ်စ်တွေနားလဲတယ်နော်ယောဂီအစ်စ်တွေကနားလဲဖို့လွယ်တယ်အဟောင်းတွေကတော့မရတော့ဘူးသူတို့ကဟိုအာယုံမတရားဒီအာယုံမတရားဆိုအကျင့်ပါခဲ့ပြီကိုတကယ်တမ်းကျတော့အာယုံမပြောက်အောင်လောက်ရမှာလားအသည့်မပြောက်အောင်လောက်ရမှာလားအသည့်မပြောက်အောင်လောက်ရမှာအာယုံမပြောက်အောင်လောက်တာဖဲသမားတွေလည်းမပြောက်ဘူးတကယ်မကြီးတယောက်ဆိုဖဲဘလောက်ရိုက်တော့ဆိုသီကံကြီးလေနေမကောင်းလို့ခြင်တော်ချပြီးထားတာခြင်တော်ခေါ်မိုးမှာဖဲချက်တွေမြင်နေလို့တဲ့ဖဲမကောင်းဘူးနာတတိဘလောက်ကောင်းထားတော့မျက်လုံးလေးဖွင့်ကြည့်ဟဲ့ဒီပေါ်လေးဖဲချင်းတော်မဘလူလားတင်ထားတော့တေကန်နီတေကန်နီအဲ့ဒီနာကြီးပိုင်းမဲ့လို့တော့တယ်အဲ့ဒီတက္ကမကြီးဆိုဂိုင်ကြည့်ဟဲ့ချင်းတော်နီချင်းတော်ဘဘယ်နဲ့ဖဲချက်တွေလာတင်ထားတာတော့အဲ့လိုပြောတာတကယ်လည်းဘလူကတင်မှာတော့ဂိုင်သူကသူနေတိုင်းဖဲရိုက်လာတော့လေအာယုံကဘာဖြစ်လဲဆွဲနေတာချင်းတော်ဘမှာတော့ဖဲချက်တွေလာတင်ထားတယ်တဲ့
ပြီးရနောက်တော့သူမြင်ရအဖွားဘယ်မှာလို့ခိုးပေါ်မှလေးတဲ့ဘာလေးတော့ဆိုအမလေးညင်းလေးတဲ့ကြည့်ရခဲ့ဘလောက်ကြောက်เสียအကောင်းတော့ခဲ့တတိမကောင်းလားကောင်းလားဘာတတိအာယုံမပြောက်တဲ့တတိတဲ့မိစ္ဆာတတိကအာယုံမပြောက်ဘူးတဲ့ဟုတ်လားမမတတိကအာယုံမပြောက်တဲ့တမ္မာတတိလည်းရှိတယ်အတိမပြောက်တဲ့တမ္မာတတိလည်းရှိတယ်အတိမပြောက်တဲ့တတိပေါ်မူတည်ပြီးတော့မှအာယုံကသွားသဘောပေါက်လားဦးဇင်းတို့တောင်းတောင်းမှန်မှန်ပြောပါတယ်ဒါတွေက9ရက်6ရက်9ရက်လောက်ကြာမှပြောရမယ်တရားဒါပေမဲ့တကယ်တရားအလုပ်အားထုတ်တဲ့ထင်လို့ကျိုးပြောပေးတာဟုတ်လားအတိမပြောင်းနဲ့ဘလောက်ထိအတိမပြောင်းရမှလဲငါယောဂီယောဂီဟာယောဂီအတိပြောင်းသွားတာနဲ့ထွက်သွားပြီလေဟုတ်လားကျွတ်ကျွတ်လေးဆွဲပြီးရွာထဲမုံဆင်းဝယ်တာတွေရှိတယ်အကုန်သိတယ်ဒီကမသိလို့မဟုတ်ဘုန်းကြီးကလစ်နေတာပဲအမလေးအကုန်လုံးသိတယ်ယောဂီတွေဘာလုပ်နေတယ်ဘသူအတင်းတုံနေတယ်ဘာပြောနေတယ်ဆိုတာနော်အခုကျိုးပြောထားတဲ့အမျိုးသားတွေရောအမျိုးသမီးတွေရောမင်းကတခါကြီးတယောက်တောင်းဝန်ပေးလိုက်တယ်ဟုတ်တယ်မဟုတ်လားပြောလားစိတ်လေးမတောင်းနဲ့ကွန်မစားနဲ့နော်စိတ်လေးတော့ကွန်စားပြီးနေရင်အထုပ်ပိုက်ဖဲဝိုင်းဖမ်းမလို့ပဲတယောက်မင်းအဲ့နာအကုန်ခေါ်မှာပဲနေတဲ့လူတွေပြောတရားအထုပ်ပြီးတော့စိတ်လေးမှမဖြတ်နိုင်ပါဘူးကွန်မှမဖြတ်နိုင်ပါဘူးဆိုရင်ဘာတရားမှလည်းရမှာမဟုတ်ဘူးဟုတ်လားဒီလိုစိတ်လေးတော့လူတွေပါလားငြိမ့်နေကလေးကပါလို့ပဲအဲ့ဒါမရဘူးနော်အဲ့ဒါအကုန်လုံးပြောထားပြီးသားနော်အေးဟိုကလည်းအတင်းမပြောနဲ့နော်ဓကမတွေကလည်းဓကမတွေအဖွားကြီးတွေတည်းမှာဆင်းလေးတောက်တဲ့လူတွေပါတယ်နော်သိတယ်နော်ဘယ်မှမှခိုးတောက်လို့မရဘူးအခန်းထဲလည်းမတောက်နဲ့ဟိုခြုံရတဲ့သွားတိုးတောက်တာတွေရှိတယ်တချို့ဆိုအိမ်လာတဲ့သွားတောက်တာသိတယ်ဒီကနော်တကယ်တမ်းကျတော့ကုသူတရားတိုးလာရော့လာကိုယ့်ဟာကိုယ်ပြန်စစ်တယ်ရာဂဝေဘုံလတ္တံဒေါသဝေဘုံလတ္တံမောဟဝေဘုံလတ္တံရာဂတွေတိုးတဲ့အလုပ်လုပ်နေပြောနေကြံနေရင်ကုသူတရားတွေရော့သည်ဒေါသဝေဘုံလတ္တံဒေါသတရားတွေတိုးတဲ့အလုံမျိုးလုံနေပြောနေကြံနေရင်ကုသိုလ်တရားကယော့သည်တရားအထုတ်တာလောဘယော့ဖို့ဒေါသယော့ဖို့ဒီလိုတွေဒေါသတွေဘာတွေဖြစ်ဘူးလားဟုတ်ကလားကိုဖြစ်ချင်တာဖြစ်လို့ဒေါသဖြစ်တာလားကိုဖြစ်ချင်တာမဖြစ်လို့ဒေါသဖြစ်တာလားဟမ်ကိုဖြစ်ချင်တာမေးကြည့်စမ်းပါဦးမယ်တလောကလုံးကကိုဖြစ်ချင်တာဖြစ်တာလား तू ဖြစ်ချင်တာဖြစ်တာလားဟုတ်လားကိုရင်တကမာကြီးရောကိုဖြစ်ချင်တာဖြစ်တာလားသူဖြစ်ချင်တာဖြစ်တာလားကိုရင်တကာကြီးရောဟုတ်ကလားသာသမီတွေကတော့ကိုဖြစ်ချင်လို့ဖြစ်တာလားသူဖြစ်ချင်လို့ဖြစ်တာလားသိလားအဲ့ဒါတော့သိလားအဲ့ဒါကပါဇက်ပြောသိတာတကယ်သာပိုင်ပိုင်နိုင်နေတေချာတရိညာနဲ့သိရင်ဘာမှကိုဖြစ်เสียမလို့တော့ဘူးဒေါသကိုလိုချင်နိုင်မရဘူးတန်တာရတာဟုတ်လားကိုဖြစ်ချင်နိုင်မဖြစ်ဘူးတန်တာဖြစ်တာလူတွေထင်နေတာကကိုဖြစ်ချင်လို့ဖြစ်မယ်ထင်ကိုဖြစ်ချင်လို့ဖြစ်မယ်ထင်ကိုဖြစ်ချင်လို့ဖြစ်မယ်ထင်လို့ဒါလိုက်လုံနေကြတာပါတဲ့လောကကြီးဟာကိုဖြစ်ချင်လို့ဖြစ်တာမဟုတ်ပါဘူးဟေ့ဆိုရင်လူလဲချမ်းသာတယ်စိတ်လဲချမ်းသာတယ်ဘယ်တော့ကောင်းနိုင်မလဲတွက်ကြည့်အရင်တုန်းကကိုလိုချင်တာရမယ်ထင်ပြီးတော့လုပ်ခဲ့ကြတာလေအရင်တုန်းကကိုဖြစ်ချင်တာဖြစ်မယ်ထင်ပြီးတော့လုပ်ခဲ့ကြတာလေခဏိကစပြီးတော့အတိပြောင်းလိုက်တော့ဘာပြောင်းမှလဲဘယ်လိုပြောင်းမလဲကိုလိုချင်တာရတာမဟုတ်ဘူးတဏ္ဍာရတာကိုဖြစ်ချင်တာဖြစ်တာမဟုတ်ဘူး तू ဖြစ်ချင်တယ်လို့ဖြစ်တာတွေ့ကြည့်တော့ဘယ်မှဒေါသဖြစ်เสียအကိုင်းဟုတ်လားနေကိုပူချင်လို့ပူတာလား तू ပူချင်လို့ပူတာလားကြည့်လေဒီမှာနေပူတဲ့ဘုံကြီးခုနကတော့ဟိုလိုက်ကာကလေလိုက်ကာကမချသေးတော့ဘုံကြီးမျက်နှာနေပူနေတယ်နေပူတဲ့ဘုံကြီးကဘာမှဖြစ်ရဘူး तू ကဟောတော့ဘယ်သူမှလုံးမပြေဘူးလားမသိဘူးဟောနေရပူနေတာအမလေးဘယ်လိုလုပ်ကြမလို့ကတွေ့ကြည့်စမ်းပါဦးကွာ तू ဖြစ်ချင်လို့ဖြစ်နေတာဟိုကဖြစ်နေပုံများတော့အကိုင်းအဲ့ဒါမျိုးကိုတတိလွတ်တယ်လို့ခေါ်တာဒီမှာကတော့တတိကိုလုံးဝမလွတ်စေခြင်းမူတတိလွတ်ရင်ကိုယ့်ကိုခံမယ်။ဘာတတိလဲဆိုရင်အတိမပြောက်တဲ့တတိအခုပြောလိုက်ပါသည်ဒေါသမတိုးအောင်ဘာလို့ရမှလဲကိုဖြစ်ချင်တာဖြစ်တာမဟုတ်ဘူး तू ဖြစ်ချင်တာဖြစ်တာသဘောပေါက်လားအရင်တော့ဘယ်လိုထင်ထားတာလဲကိုလို့ချင်ဖြစ်မယ်အောင်မေးတာကိုဖြစ်ချင်ရင်လည်းဖြစ်မယ်အောင်မေးတာဟုတ်တယ်မလားနည်းနည်းလေးတော့ဒီတရားစခန်းမှာအဲ့ဒီအတိလေးတော့ဝင်သွားပါလိုချင်တာရတာလားမရပါဘူးဖြစ်ချင်တာဖြစ်တာလားအဲ့လောက်ဆိုရင်စိတ်ကလေးဘာဖြစ်သွားလဲပေါ့သွားတယ်အခုဒီမဲ့ဟောရင်းတဲ့ကိုလေတရားနာရင်းတဲ့ကိုလေအေးဟုတ်တယ်ဒီကပြည့်ရင်အိမ်ကိုဘာမှမပြောတော့ဘူးဟုတ်တယ်မလားအဲ့လောက်တင်ရတော့လာသေးတယ်သူကသူ့တိုင်းနဲ့သူ့ကန်နေပါတွေကအမလေးလာနေတယ်သူကအဲ့ဒါအပူတွေလျှောက်လုံနေတာကိုယ့်ကိုမပြောချင်မပြောနဲ့ရလိုက်ပေါ့ဘယ်သူ့တိုင်းနဲ့သူ့ကန်နေပါတွေလုံမနေနဲ့တော့တရားသမားလို့လို့ဘာလို့လို့အမလေးလျှောက်လုံမနေနဲ့တော့မှတ်တာလိုချင်တိုင်းရတာမဟုတ်ဘူးတန်တာရတာဖြစ်ချင်တိုင်းဖြစ်တာမဟုတ်ဘူး तू ဖြစ်ချင်လို့ဖြစ်တာ तू ဖြစ်ချင်လို့ဖြစ်တာကိုသဘောပေါက်ရင်ဒေါသဘာဖြစ်လဲနေသွားပြီဘလို့စိတ်ဆိုးရမှန်းကိုမသိဘူးနော်
ဟုတ်လားနေပူခြင်းတော့ဘူးသူဖြစ်ခြင်းလို့ဖြစ်တာလေမိုးရွာခြင်းတော့ရွာသူဖြစ်ခြင်းလို့ဖြစ်တာလေလေးတိုက်ခြင်းတော့တိုက်သူတိုက်ခြင်းလို့သူဖြစ်ခြင်းလို့ဖြစ်တာလေဟုတ်လားတရားဆိုတာပေါ့ပေါ့မတွေ့နဲ့ဒီလိုကြီးပဲခြားရတာမဟုတ်ဘူးသိတယ်မလားဒီလိုကြီးပဲဆိုတာအခုလူတွေထင်းတာကဒီလိုကြီးတနာကြီးနနာကြီးသုံးနာကြီးဒီလိုလုံးမကြီးထင်းနေတာနော်စောစောကပြောပြီးပြီဒီမှာကိုပဲတရားထိုင်နေတဲ့ကြံတဲ့အချိန်ပဲအချိန်ကများကဲ6နာရီလုံးလုံးတတိမလွတ်ဘူးပဲထားကြံတဲ့18နာရီကလွတ်နေရောအဲ့တော့အပေါင်းပြမှာလားအနှုတ်ပြမှာလားသိကြတဲ့အပယ်လေးပုံကတော့ဟုတ်လားတိတိထထစဉ်းစားကြည့်ကိုယ့်ဟာကိုယ်သွားလိုက်ရက်လိုက်ထိုင်လိုက်စားလိုက်တောက်လိုက်နေလိုက်အားထုတ်လိုက်အဲ့ဒီမှာဘာမလွတ်ရမှာလဲတတိမလွတ်ရမှာဘာတတိအတိမပြောက်တဲ့တတိဘာအတိလဲဒီနေ့ပြောလိုက်ပါသည်လိုခြင်းတိုင်းရတာမဟုတ်တဏ္ဍာရတယ်ဖြစ်ခြင်းတိုင်းဖြစ်တာမဟုတ်အဲ့ဒါလောက်ကလေးသာအတိမပြောက်ဘူးဆိုရင်နေစမောင်ပြောကြည့်ပါဦးမယ်မိုက်တယ်မိုက်တယ်ဆိုတာအာယုန်တွေပြောက်လို့မိုက်တာလားအတိပြောက်လို့မိုက်တာလားဟုတ်ကဲ့လားဒီလိုအရင်တော့ဘာမပြောက်အောင်လုပ်တာလဲဟောကောင်းနေနော်ဒါတော့နှိပ်ပဲမရောက်သေးဘူးနော်ဟုတ်လားတကယ်တမ်းကျတော့ပုံတရားအယောင်အဆင်းအရွယ်အစနေရာဒေသစတဲ့ပညာအာယုန်တွေကိုမပြောက်အောင်အားထုတ်နေတာတတိမဖြစ်ဘူးမဟုတ်ဘူးဖြစ်ပါတယ်ဒါနတတိဖြစ်ရင်ဖြစ်မယ်သီလတတိဖြစ်ရင်ဖြစ်မယ်သမထတတိဖြစ်ရင်ဖြစ်မယ်ဝေယဝဆာတတိဖြစ်ရင်ဖြစ်မယ်အဲ့ဒီအာယုန်တွေကဒါပေမဲ့အဲ့ဒီကုသိုလ်ဒါနသီလသမထဝေယဝဆာရဲ့အာယုန်မပြောက်တဲ့တတိတောင်မှအတိမပါလို့ရှိရအကျိုးမများဘူးတကယ်တမ်းကျတော့အတိမပြောက်တဲ့တတိမျိုးကိုလက်ကင်ထားရတယ်တဲ့ကနေ့ပြောသလိုပြောလဲရတယ်ဒါမှမဟုတ်ကိုယ့်ကိုယောဂီရေဆိုတဲ့အတိရှိရင်လာရလာရနေအောင်မလားယောဂီရေဆိုတဲ့အတိမပြောက်လို့ရှိရင်တတိလွတ်အောင်မလားမလွတ်တော့ဘူးမနေ့ကပြောခဲ့တယ်နော်တတိဘာလို့ဖို့ဖြစ်ဉာဏ်ဖြစ်ဖို့ဉာဏ်ဘာလို့ဖို့ဖြစ်တတိကောင်းဖို့အခုပြောလိုက်ပါသည်ဩငါယောဂီပဲဆိုတဲ့အတိဉာဏ်လေးအတိလေးမပြောက်ဘူးဆိုရင်ဘာကောင်းပြီလဲတတိကောင်းပြီနော်အဲ့ဒါကိုတရားကိုပေါ်ပေါ်တန်တန်မလုံးနဲ့တရားကတက်တောင့်တက်တာချမ်းချမ်းသာသာနဲ့အထောက်ရတဲ့တရား၄နှစ်သား၅နှစ်သား၅နှစ်သား9နှစ်သားလေးတွေ9နှစ်သားလေးတွေယဟန္တာဖြစ်သွားကြတာတွေတပုံကြီးအသက်80ကျော်မှယဟန္တာဖြစ်တာတွေတပုံကြီးပင်ပင်ပန်းပန်းအားထုတ်လို့လားတက်တောင့်တက်တာလားတက်တောင့်တက်တာတတိဝရိယဉာဏ်ရှိလေးလေးလူကတက်တောင့်တက်တာချမ်းချမ်းသာသာအားထုတ်တတ်လေးလေးတတိဝရိယဉာဏ်တုံးလေးလေးဉာဏ်တုံးလေးလေးအတင်းအာရမလုံးလေးလေးသဘောပေါက်တယ်နော်အခုဒီလူတွေဒီမှာမတက်တာဘူးလားတက်တာလားတက်တာတယ်ဟုတ်တယ်ချမ်းသာချမ်းတကယ်တတိဝရိယညာအကောင်းလာတာနဲ့ကြည့်ကိုမှတတိဖြစ်တယ်မဖြစ်ဘူးကိုသိလာတယ်လိုချင်တိုင်းမရဘူးတရားရတယ်ဖြစ်ချင်တိုင်းမဖြစ်ဘူးဖြစ်ချင်တိုင်းမဖြစ်ဘူးဆိုတော့အရင်ကထက်ဆိုင်ရင်အခုဒီတရားနာပြီးမှအတိမတိုးဘူးလားတိုးလားဒါအတိတိုးဖြစ်ချင်တိုင်းမဖြစ်ဘူးအရင်တော့ဘလို့ထင်နေတာလဲလုံးရင်ရမယ်လို့ထင်နေကိုဖြစ်ချင်တိုင်းဖြစ်မယ်လို့ထင်နေအဲ့ဒီထင်တိုင်းကျေးတာကဒိဋ္ဌာတဝဟုတ်လားဒိဋ္ဌိဆိုတာကိုထင်နေတယ်လို့ထင်တာဟေ့ငါလိုချင်ငါရတယ်ငါပြောချင်ငါရတယ်ဆိုတာဒီကိုထင်နေလို့ထင်တာပေါ့ဘယ်တော့ထင်များကိုထင်နေလို့ထင်တယ်လဲဆိုရင်ထမင်းစားတယ်ထမင်းစားတယ်ဆိုတာကံပေးလို့စားရတယ်လို့ तू မမြင်ဘူးဝရိယပေးလို့စားရတယ်ဆိုတာ तू မမြင်ဘူးညံပေးလို့စားရတယ်ဆိုတာမမြင်ဘူးကုသိုလ်ကံရှိလို့ထမင်းစားရတယ်ဆိုတာမမြင်ဘူးအဲ့တော့ဘာလို့လဲထမင်းဝက်ရှိရောက်အေးငါခတ်စားတယ်ငါစားနိုင်လို့စားတယ်ငါစားလို့စားတယ်ဘာဖြစ်လဲပြောလူကကိုထင်နေလို့ထင်ထားတာတကယ်တမ်းကျတော့ထမင်းဘွက်ရှိရောက်ရောက်သွားတယ်ရောက်လဲရောက်တော့ဗျက်ဆိုလေဖြတ်ကြည့်လိုက်စမ်းကိုစားချင်နိုင်စားလို့ရသေးလားကိုခတ်ချင်နိုင်ခတ်လို့ရသေးလားဒါမြင့်ကိုထင်တယ်လို့ဖြစ်နေတာလားကိုမထင်တယ်လို့ဖြစ်နေတာလားအရင်တော့ကကိုထင်တယ်လို့ငါစားလို့ရတယ်ငါသွားလို့ရတယ်ငါကြည့်လို့ရတယ်ငါလှုပ်လို့ရတယ်ငါအထုတ်ရတယ်လို့ရတယ်လို့ထင်တာတကယ်တမ်းကျတော့ကိုလှုပ်လို့ရတာတခုကမှမရှိဘူးထမင်းစားတာကိုပဲကြည့်ငါစားလို့ရတယ်ငါလှမ်းလို့ရတယ်ငါလက်နဲ့ယူလို့ရတယ်လို့ထင်နေတာတွေကလေဖြတ်မှအဖြစ်မပေါ်ဘူးလားပေါ်လားသဘောပေါက်လားဒီလူတွေအဖြစ်မပေါ်ခြင်းလားပေါ်ခြင်းလားတရားနာလို့ပေါ်ခြင်းလားလေဖြတ်ပြီးပေါ်ခြင်းလားဟမ်ဟုတ်ကဲ့လားအခုအဖြစ်ပေါ်ဗလားဟမ်အဲ့လိုဆိုလေပေးဖြတ်လိုက်မယ်လေအဲ့လိုဆိုရင်9နာရီလောက်ထိုင်ကြည့်ပါလားလေဖြတ်သွားလိမ့်မယ်ပေါ့ပေါ့မလုံးနေတရားဟောတယ်တရားဟောပြရတယ်ဆိုတာကအဲ့ဒီအသိဉာဏ်ဤအဖြေဒီပေါ်ဖို့ဘယ်တော့ပေါ်ရမှလဲလေဖြတ်မှပေါ်တာကစိတ်ညစ်ပြီးတော့ပေါ်တာဟုတ်လားလေဖြတ်မှပေါ်တာကစိတ်ညစ်ပြီးတော့ပေါ်တာသေကံနည်းချက်မှပေါ်တာကအော်ငါဘာမှလည်းမတတ်နိုင်တော့ပါလားဘာမှလည်းခေါ်လို့မရပါလားငါလိုချင်တိုင်းမရတော့ပါလားငါဖြစ်ချင်တိုင်းမဖြစ်တော့ပါလားငါထင်တယ်လို့မဖြစ်တော့ပါလားလို့သေကံနည်းချက်မှပေါ်တာထက်တရားနာရင်းနဲ့ပေါ်ရင်ပိုကောင်းတယ်
ပေကံဤပေါ်တာကဒေါသလိုချင်တာမရဖြစ်ချင်တာမဖြစ်ထင်လို့မရရင်ပေကံဤပေါ်တာဒေါသလေးဖြတ်မှလိုချင်တာမရဖြစ်ချင်တာမဖြစ်ထင်လို့မဟုတ်ပါလားသိတာကဗါလဲဒေါသအဲ့ဒါတရားမဟုတ်ဘူးတရားဟောပြီလို့အတိပေါ်တဲ့တရားဟောပြီလို့သဘောပေါက်တယ်ဆိုတာကပေကံဤပေါ်တာမျိုးမဟုတ်ဘူးဉာဏ်နဲ့ပေါ်တာလေးဖြတ်ပြီးမှပေါ်တဲ့အပေါ်မျိုးမဟုတ်ဘူးဗါလဲဉာဏ်နဲ့ပေါ်တာတဲ့ဒါကြောင့်မို့ပြောခဲ့ပါတဲ့အာသဘောကုန်ကြည်တရားနာရတယ်တရားဆွေးနွေးရတယ်သမထအားထုတ်ရတယ်ဝိပဿနာအားထုတ်ရတယ်လို့ပြောခဲ့ပြီးသားပါအခုအတိပေါ်မသွားဘူးလားပေါ်သွားလားလူချင်းတိုင်းရမလားဖြစ်ချင်းတိုင်းဖြစ်မလားကိုထင်တာတွေဘာမှန်လဲဘာမှမမှန်ဘူးဘာကမှမထင်နဲ့ပေါ့ကာမတဝဘဝတဝဒိဋ္ဌတဝအဝိဇ္ဇာတဝအာတဝနံခယံပါပင်တိအာတဝတရား၄ပါးကုံရင်းတို့ရောက်နိုင်ပါပြီအဲ့ဒီ၄မျိုးကာမတဝကိုပြောခဲ့တဲ့ရာဂတွေတိုးလာတယ်ဘဝတဝကိုဒေါသနဲ့ပြောပြတယ်ဒိဋ္ဌိလည်းပဲကိုထင်ချင်လို့ထင်နေတာလောဘအုပ်စုပဲအရှင်သာရိပုတ္တမထေရမြတ်ကြီးကပြောတယ်ရာဂတွေတိုးလာအောင်လုပ်နေရင်ကုသိုလ်ရော့တဲ့ရာဂတွေတိုးလာရင်ကုသိုလ်ရော့တဲ့ဒေါသတွေတိုးလာရင်ကုသိုလ်ရော့တဲ့မောဟတွေတိုးလာရင်ကုသိုလ်ရော့တဲ့မောဟဆိုတာဗာလဲအဝိဇ္ဇာအဝိဇ္ဇာတဝပေါ့ဘာမှမသိဘူးဘာမှမသိလို့ရှိရင်အဝိဇ္ဇာတွေပေါ်နေတယ်မောဟတွေပေါ်နေတယ်အခုသေးသေးချာချာစဉ်းစားကြည့်တော့နည်းနည်းသိမလားဘူးလားသိလားလားဘယ်လောက်ထိသိတာလဲအရင်တော့ကကိုလိုချင်တာရတယ်ထင်တဲ့မောဟအဝိဇ္ဇာအခုကိုလိုချင်တာရတာမဟုတ်ဘူးသိသွားပြီမောဟကင်းသွားပြီယော့သွားပြီပန်းသွားပြီပေါ့ကိုဖြစ်ချင်တိုင်းဖြစ်တယ်ထင်တဲ့မောဟကိုထင်ချင်လို့ထင်လို့ရတယ်ထင်တဲ့မောဟသိမှမသိပဲကိုအခုနည်းနည်းလေးသဘောပေါက်လိုက်ရမှာကအော်အေးဒီလိုပါလားလိုချင်တာလည်းမရဖြစ်ချင်တာလည်းမဖြစ်ထင်တာလည်းတခုခုမှမမှန်လို့သိသွားတော့မောဟဘာဖြစ်သွားလဲယော့သွားတယ်ငါရှင်တို့တဲ့ကိုပြန်စစ်ငါယော့နေလားငါတိုးနေလားလို့ပြန်စစ်ငါကုသတရားကယုတ်လျော့နေသလားကုသတရားကတိုးပွားနေသလားဆိုတာပြန်စစ်ဘာနဲ့စစ်မလဲလောဘကြီးနေသလားဒေါသကြီးနေသလားမောဟကြီးနေသလားလောဘနေနေသလားဒေါသနေနေသလားမောဟနေနေသလားအဲ့လိုပြန်စစ်တယ်ဂံဘီရီတုထာမြထာနေတုတဲ့ပညာကမတိတဲ့တကယ်တမ်းကုသတရားတိုးလာပြီဆိုရင်နည်းနည်းတဲ့ဓမ္မသဘောတရားဒီမှာဂံဘီရီတုဓမ္မေတုဌာနထာနေတုအကြောင်းအကျိုးတရားဒီမှာပညာကမတိတဲ့ပညာသက်ဝင်တဲ့ပညာရောက်တဲ့ပညာနဲ့သဘောပေါက်တယ်ဒီအလောက်ဟာလုံးသိမ့်လားမလုံးသိမ့်ဘူးလားဒီအလောက်ဟာပြောသိမ့်လားမပြောသိမ့်ဘူးလားဒီအကျဟာမကြံသိမ့်ဘူးလားကြံသိမ့်လားဒီပြောဟာပြောသိမ့်လားမပြောသိမ့်ဘူးလားဆိုတဲ့ဌာနဌာနေတုအကြောင်းအကျိုးလဲနားလေပြီးတော့လာတယ်တဲ့ကုသိုလ်မရော့ရင်မိမိတို့လှုပ်ချင်တာမလှုပ်တော့ဘူးဆိုတဲ့သဘောလိုချင်တာမရဘူးဆိုရင်လှုပ်ချင်တာမလှုပ်တော့ဘူးပေါ့ဖြစ်ချင်တာမဖြစ်ဘူးဆိုရင်လည်းလှုပ်ချင်တာမလှုပ်တော့ဘူးပေါ့ထင်ချင်တဲ့တိုင်းထင်လို့လည်းမရဘူးဆိုရင်လှုပ်ချင်တာမလှုပ်တော့ဘူးပြောချင်တာမပြောတော့ဘူးစဉ်းစားချင်တိုင်းမစဉ်းစားတော့ဘူးဆိုရင်ဘာတွေတိုးလာလဲကုသိုလ်တွေတိုးလာတယ်တဲ့အဲ့ဒီကုသိုလ်တွေတိုးလာတာနဲ့အမြဌာနဌာနေသူပညာကမတိတဲ့အကြောင်းနဲ့အကျိုးလှုပ်တင်နေမလှုပ်တင်ဘူးပြောတင်နေမပြောတင်ဘူးစဉ်းစားတင်နေမစဉ်းစားတင်ဘူးဖြစ်နိုင်နေမဖြစ်နိုင်ဘူးပြုတ်နိုင်နေမပြုတ်နိုင်ဘူးအကုသိုလ်တရားတွေဟုတ်မဟုတ်အကုသိုလ်တရားတွေဖြစ်မဖြစ်အဲ့ဒါတွေကိုအလိုလိုညံကပါဖြစ်လဲတက်ဝင်သွားတဲ့သိတာတွေတဲ့တဖြည်းဖြည်းသဘောပေါက်လာပါလိမ့်မယ်တရားအလုပ်အထုပ်တဲ့သူတွေအခုမှနှစ်ရက်ရှိနေတာကိုဘာဖြစ်လာလဲအခုတရက်နှစ်ရက်ကလေးကိုပဲအော်ဒီလူကြီးတော့မနေသင်ဘူးဟဲ့ဒီလူကြီးတော့မထိုင်သင်ဘူးဟဲ့ဒီလူကြီးတော့မရက်သင်ဘူးဟဲ့တော့ကိုကမသိလားဘူးလားသိလားလားဟောပြီးတဲ့တရားကြောင့်လည်းသိတယ်ကိုကကိုပြန်သုံးသက်လို့လည်းသိတယ်ကိုပြန်သတိထားလို့လည်းသိတယ်အဲ့ဒါကိုတရားအလုပ်အထုပ်တယ်လို့ခေါ်တယ်ဒီမှာစိတ်ညစ်ခံပြီးတော့မလုံနဲ့လို့မပြောဘူးเนาะတရားထိုင်တဲ့နေရာမှာဟုတ်လားစိတ်ချမ်းသာအောင်နေကိုချမ်းသာအောင်နေအတိတူးအောင်လို့အတိမပြောက်အောင်နေဘာအတိတွေလဲလိုချင်တာမရဖြစ်ချင်တာမဖြစ်ထင်တယ်လို့မဟုတ်။အော်ငါဘာမှမသိသေးပါလား။အခုအဲ့ဒါလေးနားလည်သွားတော့လောဘတွေလည်းရာဂတဏ္ဍံရာဂတွေလည်းယော့သွားပြီ။ဒေါသတဏ္ဍံဒေါသတွေလည်းဘာဖြစ်လဲ။ယော့သွားပြီ။မောဟတဏ္ဍံမောဟတွေလည်းယော့သွားပြီ။ဂံဘီရီတုနည်းနည်းတဲ့တရားတွေမှလည်းပဲ။ဌာနဌာနေတုအကြောင်းအကျိုးသိမ့်လျော့တယ်မသိမ့်လျော့ဘူးဆိုတဲ့တရားတွေမှလည်းပဲပညာကမတိအလိုလိုနေရင်းလို့ပြောရတော့အောင်ဉာဏ်လေးကဘာဖြစ်လဲ။သိတယ်အဲ့ဒီလိုလို့တော့မကောင်းဘူးဒီလိုလို့တော့ကောင်းတယ်အလိုလိုညံလေးကမသိလားဘူးလားသိလားလားအဲ့ဒါတရားအားထုတ်တဲ့အရှိန်ပဲယောဂီတို့ကအမျိုးမျိုးပြောခဲ့ပါတယ်တဲ့တတိပဋ္ဌာန်တရားအားထုတ်လို့ပြည့်စုံပြီဆိုရင်အာနာပါနတတိနဲ့အားထုတ်လို့တတိပဋ္ဌာန်၄ပါးပြည့်စုံရင်စိတ်စင်ကြယ်မယ်ပူဆွေးမှုကင်းမယ်ငိုကြွေးမှုကင်းမယ်ကိုချမ်းသာမယ်စိတ်ချမ်းသာမယ်မဲ့ညံရမယ်နိဗ္ဗာန်ရမယ်ဘယ်နှမျိုး
စတရားအထုတ်တဲ့ညကစပြီးနောက်နေ့မနေ့နောက်နေ့မနေ့ကနေ့ကနေ့ထိကိုကိုကိုပြန်ကြည့်ပါကိုဆင်းရဲခံသလားစိတ်ဆင်းရဲခံသလားစိတ်မြတ်တာတွေရှိသေးလားလူပင်ပန်းတာတွေရှိသေးလားသူချပြန်ကြည့်တော့အဲ့ဒါဘာကိုအကြောင်းပြုပြီးဖြစ်လာတာလဲဆိုတတိလေးကောင်းလာရင်ဒီအကျိုးတွေကရကိုရလာတာလေတတိလေးကောင်းလာရင်ဘယ်လောက်ထိများရလာလဲဆိုတော့ဂံမီရိတုဓမ္မီတုနည်းနည်းတဲ့တရားတွေမှာပညာကမတိပညာတက်ဝင်နိုင်နေတယ်တကယ်တရားဟောပြီးပြောပြတာနဲ့ပတ်သက်ပြီးတော့အရင်တုန်းကဘာမှမသိပါဘူးဆိုတဲ့တရားတွေဟာတတိကောင်းလာညံကောင်းလာရင်အဖြေပါဖြစ်လေသိလာတယ်သဘောပေါက်လာတယ်ကနေ့ဒါကြောင့်မို့ယောဂီတွေကိုဥစဉ်တော့အော်အေးညံလေးတွေကောင်းလာတဲ့တတိကောင်းလေးတွေဖြစ်လာတယ်ထင်ပြီးတော့ပြောပြလိုက်ပါတယ်တတိနှမျိုးရှိတယ်အာယုံမပြောက်တဲ့တတိရဲ့အတိမပြောက်တဲ့တတိရဲ့အဲ့ဒါလူဘိန်းတွေသွားပြောလက်မခံဘူးတတိဟာတတိပေါ့ကွာတတိဟာတတိပေါ့ကွာပေါ့ဟုတ်တယ်မဟုတ်လားပြေဘူးတယ်မို့လားဗတ်စကားဒီဘာဒီမှာရေးထားတယ်ဗါတဲ့အစင်းမှာကပိုင်းလိုက်တတိပြုခေါင်းငုံဆင်းပါဆိုတာဟုတ်တော့အဲ့ဒါကအာယုံကိုတွေ့ပြီးတော့မှသူကတတိရတာကြီးခေါင်းငုံဆင်းပါဆိုတာအာယုံကိုတွေ့ပြီးတော့မှဘာလုပ်တာလဲတတိရတာကြီးအဲ့ဒီတတိထဲဘာမပြောက်ရမှာလဲအတိမပြောက်ရမှာဘာအတိလဲလူများရင်ကပိုင်းလိုက်တဲ့ကွက်ကိုသိပေါ့ဟုတ်လားဘစကားပေါ်ဆိုရင်ကပိုင်းလိုက်တတ်တဲ့ကိုယ့်ကိုသိပေါ့ဆင်းရင်တိုက်တတ်တဲ့ကိုယ့်ဟာကိုသိပေါ့တကယ်အသိမပြောက်တဲ့တတိသာရှိဟိုကြည့်ဒီကြည့်လောက်เสียလဲမလို့တော့ဘူးတဲ့ကိုယ့်အသိလေးနဲ့ကိုယ်နေလို့ရှိရင်လောဘတွေလည်းယော့နေတယ်ဒေါသတွေလည်းယော့နေတယ်မောဟတွေလည်းယော့နေတယ်တဲ့ဂံမီတွေသူဓမ္မေသူဌာနဌာနေသူအကြောင်းအကျိုးတရားတွေမှာလည်းပညာဉာဏ်နဲ့တက်ဝင်လာတဲ့မေးကြည့်ပါဦးမယ်ဒီလူတွေအိမ်ပြန်သွားရင်အိမ်ကလူတွေတဲ့မတည့်ပဲနေမလားတည့်မလားဟမ်အခုဒီလာတဲ့လူတွေအိမ်ကလူတွေနဲ့တဲ့တာများလားမတဲ့တာများလားအေးဟုတ်တယ်အိမ်ကလူတွေပြောနေတာသူတို့ဒီလာတာဟုတ်တော့ပါသေးတရားစခန်းဝင်ပါသေးဆိုပြောနေကြတာဟုတ်လားအိမ်မလေးမေးကြည့်မယ်အိမ်မမီးဖို့ကြောင့်ကလူနဲ့တဲ့တာကောင်းလားမတဲ့တာကောင်းလားမေဒါဒါပညာရှိတာပဲနော်အဲဌာနဌာနေသူပညာကမတိဆိုတာအဲ့ဒါပြောတာမီးဖို့ကြောင့်ကလူနဲ့တဲ့တာကောင်းလားမတဲ့တာကောင်းလားဘန္နာရင်းနဲ့တဲ့တာကောင်းလားမကတဲ့တာကောင်းလားဟမ်တဲ့တာကောင်းတယ်နော်ဟုတ်လားကိုခိုင်းလို့ရတဲ့ကလေးအငယ်လေးတွေနဲ့တဲ့တာကောင်းတာမတဲ့တာကောင်းတာဟုတ်ကဲ့လားကိုကိုခိုင်းတဲ့လူနဲ့တဲ့တာကောင်းတာမတဲ့တာကောင်းတာတော်တော်ညံကြီးလာတယ်ကြီးသက်ကဲတရားဆိုတာဒီလိုပဲအထောက်ရပါလေတဲ့တရားလေးနားလိုက်တရားလေးနှလုံးသွင်းလိုက်တရားလေးဆွေးနွေးလိုက်တရားစကားလေးပြောလိုက်ဝိပဿနာအလုပ်သမထအလုပ်တွေအားထုတ်လိုက်ဘာတိုးလာလဲဆိုရင်အတိတွေတိုးလာတယ်အဲ့ဒီအတိတိုးလာတာနဲ့အမြပါလေတတိကအားကောင်းလာတယ်တဲ့သဘောပေါက်လားမသိဘူးအရှင်သာရိပုတ္တမထေရမြတ်ကြီးကပြောပါတယ်ငါတိုးတက်သလားငါဆုတ်ယုတ်သလားပြန်ကြည့်တယ်ငါတုတ်တက်တလားငါဆုတ်ယုတ်တလားပြန်ကြည့်သိတာအောင်ဘလို့ကြည့်ရမလဲဆုတ်ယုတ်တယ်ဆိုတာကကွာတဲ့လောဘတွေကြီးနေတယ်ဒေါသတွေကြီးနေတယ်မောဟတွေကြီးနေတယ်နည်းနည်းတဲ့တရားစကားကိုနားမလည်ဘူးအကြောင်းအကျိုးကိုလည်းနားမလည်ပဲနဲ့ရမ်းလုံနေမယ်ဆိုရင်လောဘဒေါသမောဟတွေကြီးနေပါလေတဲ့အဲ့ဒါဆိုရင်ဆုတ်ယုတ်တယ်ခေါ်ပါလေတဲ့လောဘတွေနည်းလာတယ်ဒေါသတွေနည်းလာတယ်မောဟတွေနည်းလာတယ်ဩအကြောင်းအကျိုးလည်းနားလည်တယ်ဖြစ်တဲ့နဲ့မဖြစ်တဲ့မှုလုံးတဲ့နဲ့မလုံးတဲ့မှုတင့်တာလေးတွေပဲပြုတယ်ပြောတယ်ကြံတယ်အဲ့ဒါဆိုလို့ရှိရင်အသိဉာဏ်တွေတိုးတက်လာတယ်သတိတွေတိုးတက်တယ်လို့ခေါ်တယ်တဲ့ဒါမြင့်ဆုတ်ယုတ်အောင်မသိမချင်းလောက်ရမှာလားတိုးတက်အောင်မသိမချင်းလောက်ရမှာလားလောဘနည်းအောင်လားလောဘကြီးအောင်လားမသိမချင်းကဟုတ်ကဲ့လားဒေါသနည်းအောင်လားဒေါသများလာအောင်လားမောဟနည်းအောင်လားမောဟများလာအောင်လားအကြောင်း